ဒီနေရာဆရာကလာဦးသွေးမှန်မှန်နေပြီ။နတ်ဆက်လက္ခဏာကိုကောင်းတဲ့ဟောပြောပြချက်ကိုစပေးမှဖြစ်တဲ့အတွက်ဆရာကြီးကသင်္ခါဘုရားပြပါရဲ့လေးစားပါပန်းကြားပါနော်။ဒီ26ရက်ခေါင်းလာ2018နော်။အဲ့တော့မနေ့ပိုင်းကဓမ္မစက်ကြတရားပါနော်။ရသော်ပြာပြန်ဆက်ခွေးလင်နာဟုဓမ္မစက်ကြာတရားနဲ့နတ်တလက္ခဏာက9ရက်ကျော်တယ်เนาะအကြံဉာဏ်ရတယ်ကျွန်တော်တော့နာရီပိုင်းပဲကွာเนาะခါတဲ့အကြည့်ရောက်သွားအောင်ဒိဋ္ဌိဒိဋ္ဌိတွေခါတဲ့ပြီးသွားအောင်လို့เนาะအဲ့ပါဘူးအဲ့တော့ဒီအနတ္တဆိုတာဘာလဲဆိုတာဓမ္မတော်သိရမှာဖြစ်ပါတယ်အနတ္တအနတ္တဆိုတာအဲ့တော့အနတ္တအပါဠိစကားပါအနတ္တဆိုတာနာအတ္တနတ်ငယ်ရဲ့အတ္တရဲ့နာဆိုတာအင်္ဂလိပ်လိုလဲ not ပဲငင်းလိုက်တာအတ္တဟုတ်ဘူးဆိုတာကိုငင်းလိုက်တာကိုအနတ္တလို့ခေါ်တာပါကျွန်တော်ကနော်အဲ့ဒီအနတ္တအနတ္တဆိုတာအနတ္တပါလဲဆိုတာနာအတ္တအတ္တမဟုတ်ဘူးဆိုတာငင်းလိုက်တာအဲ့တော့ကျွန်တော်ကဘာလို့သိရတော့မှာလဲဆိုတာအတ္တဆိုတာပါလဲဆိုတာကျွန်တော်သိရတယ်အတ္တနော်အတ္တဆိုတာပါလဲအတ္တဆိုတာပါလဲဝိပဿနာကဲအတ္တဆိုပါလေဟာအတ္တဆိုပါလေပုဂ္ဂိုလ်တ္တဝါတ္တရာစတဲ့တာပဲအနတ္တခဏလေအတ္တဆိုပါလေသိရပြန်အတ္တဆိုပါလေအဲ့တော့ကျွန်တော်ကသက်သာတရားလေးသက်ပြည်တဲ့ဉာဏ်ကြီးဖြစ်တဲ့အတွက်ကျွန်တော်တို့ရှုထောင့်မျိုးစုံပါနဲ့သိအောင်ပေါ့နော်သင်ရှားရတယ်နမတိကပတ်တာသင်ရှားသင်ရှားရတယ်ကိုကျွန်တော်တို့သိအောင်ရင်တော့ကြောင်းကြခဲ့ခြင်းဖြစ်ပါတယ်ကျွန်တော်တို့ကအဲဒီမဲ့သိသွားခြင်းကျွန်တော်တို့ကကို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 ဘာလဲမသိဘူးအမှန်ကိုစင်တန်ဘာလဲမသိဘူးကိုမရေခြင်းဘာလဲမသိဘူးကျွန်တော်တို့ကလေအိုးလောဘာဖြစ်လို့လဲဆိုတော့ဒါလည်းအပြစ်မဟုတ်ပါဘူးကျွန်တော်တို့ကလောကမှာပုဂ္ဂိုလ်တ attva နဲ့ဘုရားပြင်းရှိပြီကျွန်တော်တို့ကကိလေသာတွေရှိတာကိုကျွန်တော်တို့သိချင်တာကလောဘကကိလေသာပဲလောဘကအကုန်သိချင်တယ်အဲဒါဘုရားသိချင်တယ်ဟာသိချင်အဲ့ဒီဟာကကိလေသာပဲကျွန်တော်တို့ရဲ့ကိလေသာရှိနေတာဒီလိုဖြစ်နေပြဿနာကပြဿနာအမှန်ကဘာပဲအခြေခံလည်းသိလာအဲကိလေသာပဲသမုဒယသိတာတော့မှတ်တာကျွန်တော်တို့ကလောကမှာဒုက္ခသစ္စာတွေကြောင့်သိနာမယ်ပြီးတော့ပြဿနာဆိုနေနေသိတယ်ဟမ်ပြဿနာရှိလားဘာမှရှိတယ်အဲရာဟိုတရားကလေလူတွေအထက်ကြီးထင်နေတယ်ဟုတ်လားဆရာတရားသိတော့ဆရာသိတယ်ဆိုတော့ပရမတ်ကိုသိတယ်ဘာပရမတ်သိတော့ကျွန်တော်တို့သမုဒိမှာယူနေတဲ့အယူတွေပျောက်ကြเสียตะบุรีหลุดล่ะตะบุรีแล้วหลุดออกอ้าวไม่ตีได้อ่ะตัวอ่ะเสียเปล่าจ้ะเตียาตีอ่ะปัญญานี่ไม่เห็นน่ะดิเตียาตีตู้มาเหลียวเปล่าจ้ะเออโหเจนเรายกลงงานไปลงแก่ลูกเนี่ยอาจารย์ไม่เปล่าล่ะบาอะอย่างน้อยตัวญาณนี่4นายจะบาขึ้นน่ะโลซึมนี่สู้อ่ะကျွန်တော်တို့ကလေ4နိုင်ခွလို့ရင်အလုတ်ကပြတ်ပြီးဆဲပြီနောက်တစ်ခါလည်းအသက်60ပြည့်ရင်ပြင်းနေရင်လုံးပြီးပါပြီဆိုတော့ဒီလိုပဲသိခဲ့တယ်ကျွန်တော်ကအဲ့ဒါလည်းဒီလိုပါဆရာကဒါကြီးကိုကြံခံပြောနေတာပေါ့ကွအဲ့လိုဆရာတို့လက်ဖိတ်တွေပဲထောက်ကြတော့ဒီသူကရုံးလို့သူတော့ဆရာရဲ့အခုဟန်ဖုန်းနေပေါ်တာအဆင်မပြေဘူးလားဘာဖြစ်လို့လဲအရင်ကဆရာရဲ့ဖုန်းမရှိရင်၄နိုင်တော့ပြန်ခေါ်လို့မရဘူးလားဘာမှလည်းခိုင်းလို့မရတော့ကျွန်တော်က OK တဲ့အခုကဖုန်းနဲ့ဆိုတော့ကြံခေါ်လို့ခိုင်းတော့အကုန်ရနေရတယ်ကျွန်တော်တို့မှာလည်းအိမ်လိုက်ကောင်းကောင်းပြောတော့ဆရာပြောလိုက်တာဩလို့ကျွန်တော်၄နိုင်ခွင့်အလုတ်ပြီးပြီဆိုတော့ကတက်တယ်ဆဲတယ်အယူကြီးခုယူထားတာကျွန်တော်တို့ကအလုတ်ပြီးသွားပြီ၄နိုင်ခွင့်ရင်အလုတ်သိမ့်ပြီအလုတ်ပြီးပြီဆိုရင်တက်ကအသက်60ပြည့်သွားရင်လည်းဟာတို့ဘွားတော့အလုတ်ကပြီးသွားပြီအဲ့ဒါကိုကျွန်တော်တရားလို့မသိဘူးအမှန်ကမြတ်စွာဘုရားကကျွန်တော်ကအလုတ်ကပတ်စံရမှာအလုတ်ကျွန်တော်တို့ကသတ်မှတ်ချက်အဲ့ဒီသတ်မှတ်ချက်တွေအတိုင်းပဲကျွန်တော်သိတယ်ဟိုဖြူရာကလည်းတည်းနွားလို့သတ်မှတ်ထားအဲ့ဒီသတ်မှတ်တဲ့နွားလို့ပဲသိတာအဲ့ဖြူရာမြင်လားရှေးစိတ်နွားနုလို့သိတာအဲ့လိုမသိဘူးကျွန်တော်တို့ကနွားနုဆိုတာတတ်မှတ်ချက်တစ်ခုပဲကြည်ရာမြင်လားရှေးစိတ်ရေလို့သိတာဒါဆိုတော့ရေဆိုတာတတ်မှတ်တာ
အင်္ဂလိပ်ကလည်းဝါတာသတ်မှတ်မယ်ကလားကပန္နီသတ်မှတ်မယ်ဒီဥပစွေလို့သတ်မှတ်မယ်သတ်မှတ်တာဆို identify လုပ်တယ်မှတ်တာကိုအင်္ဂလိပ်လိုလည်းမှတ်တာအဲ့ဒီ identification နဲ့ ID ကတ်တတိယမှာမင်းဘယ်လိုလဲဟမ်ကိုကိုကိုဘယ်လိုလဲဆိုတာပြရတာမှားဖတ်ပုံနဲ့ပြရတာဩနော်အဲ့လိုအဲ့တော့ကျွန်တော်တို့ကဒီအလုပ်နေနေက၄နိုင်တွင်အလုပ်ပြီးပြီအသက်60ပြည့်နေတယ်ဆင်းရဲအဲ့လိုယူရတဲ့ပုံမျက်စာပြအလုံးစွာဘာလဲဆိုပြောလို့ရှိရင်အရှင်တဲ့ဟုတ်တယ်နော်ဒါအလုပ်ကိုထွက်ဖွင့်ဖွင့်ဖွင့်စေနာဘိက္ခေကမ္မဝရမေဒီအရှင်ညာဘာညာဖြစ်တာစေနာကတိုက်တွန်းလို့စေနာတိုက်တွန်းကာယကံဝစီယမနောကံကိုအရှင်လို့ခေါ်တယ်မှန်တယ်နော်ကျွန်တော်တို့ကသူများအရှင်ဆိုအရှင်အရှင်ဆိုပါလို့အရှင်ဆိုပါလို့အလုံးရုပ်ရှင်ရဲ့အရှိတော်ပါလေ။ဟမ်ရှင်ရတို့ကိုကက်ကြီးရှိတယ်ဒီလိုကြီးလှုပ်လှုပ်တာလေ။အရှင်ဆိုတာအားသာကြီး။နော်။ဟုတ်ပြီကျွန်တော်တန်ခတ်ချက်တွေကိုပြောပြတာပါဆရာတာ။အဲ့တော့လက်စွာဗျာကဒီကာယကံဝစီကံမနောကံအလုပ်ကိုပဲကာယကံဝစီကံမနောကံကအလုပ်လို့တတ်မှတ်ခဲ့တယ်။အဲ့မှာကျွန်တော်တို့လောကတမ္မတက်ကြကာယကံဝစီကံမနောကံအလုပ်လို့တင်ပြီပက္ခဏယမှာအလုပ်ပေါ်မှာပက္ခဏယမှာအလုပ်လို့တင်တာပက္ခဏမြန်ရင်တော့မှာအလုပ်လို့မတင်ပြန်ဘူးကျွန်တော်တို့ရဲ့ဖြစ်နေတာကဘယ်တော့ကျွန်တော်တို့အဲ့ဒါကိုစွဲနေတယ်ကျွန်တော်တို့အဲ့လိုစွဲနေရလို့ကျွန်တော်တို့ရဲ့ပြဿနာကြီးတစ်ခုရှိတယ်အဲ့စွဲတဲ့ပြဿနာဒါပေမဲ့ကျွန်တော်တို့အဲ့စွဲတာကိုစွဲမှန်းကိုမသိဘူးတရားကဒါပဲအဲ့တော့ကျွန်တော်မှဒီတမတ်ချက်တွေကိုပဲစွဲနေတယ်ညနေ၄နာရီတော့အလုပ်ပြီးပြီအသက်60ဆိုရင်လုပ်ပြီးပြီဟုတ်လေမြတ်စွာဘုရားတမတ်ချက်ရအဲ့ဒါလို့ဆိုတာပတ်စံရမှာတမတ်ချက်မဟုတ်မြတ်စွာဘုရားကာယကံဝစီကံမနောကံ action ကိုပဲလုပ်အဲ့တော့ကျွန်တော်တို့က action เนี่ยတက်တယ်ဆဲတယ်လည်းမရှိခိုင်မြဲတယ်လည်းမရှိတော့ဘူးကျွန်တော်တို့ကအဲ့လိုဖြစ်သွားတာကာယကံဝစီကံမနောကံတစ်ခုပြီးတစ်ခုပါလုပ်တာအစားထုံးတယ်သောတာပန်တရားအဲ့ဒီသိတယ်သူကဒီ concept တစ်ခုကြောင်းသွားတယ်လောကတမတ်ချက်တိုင်းသိတာမဟုတ်ဘူးတကယ်အစိတ်အမှန်တစ်ခုကို reality တစ်ခုကိုသိသွားတာအရှင်တရားတစ်ခုကိုမြင်သွားတာဒိုးတွေပြီးတော့အဲ့ဒါပဲဒီတရားဆိုတာကျွန်တော်ကဒီလိုနားလည်ရတယ်အဲ့တော့ကျွန်တော်ကတမတ်ချက်တိုင်းယူထားတာအတ္တခိုင်နေနေတယ်ပြတ်တယ်ဆင်းအတ္တတရားနောက်တစ်ခုကလည်းဆရာမင်းတို့ကပြောသလိုပဲကိုယ့်မြင့်တူကြီးရဲ့တကားပေါက်ခေါင်တာဟိုဘက်ဒီဘက်ဆက်သွားဝင်နေဖက်တယ်ပြောလို့နေရတစ်ဖက်ကိုတိမ့်ပိတ်လိုက်အတ္တရဲ့ဘောကတိမ့်ပိတ်လိုက်မှအဲ့ဒီဘက်ကိုတွားရင်ဝင်နေဝင်နေဆိုရက်အတွင်းသဘောယူလိုက်တက်မှတ်လိုက်အဲ့တော့ဟိုဘက်ကအပြစ်လောကမှာအတွင်းမြေကြီးအကုန်ရှိကုန်냐အဲ့တော့ခိုင်မာယူလိုက်ပြီအဲ့ဒါအတ္တဖြစ်တယ်ဘယ်လိုလဲအဲ့တော့အတ္တရဲ့သဘောသွားဝါကကျွန်တော်ကဒီတမတ်ချက်တွေကိုအခိုင်အမာတွေအကုန်ယူကုန်တာနော်ဒါပြမခုနားလည်ရမယ်အဲ့တော့အတ္တပြုတ်ကကျွန်တော် analyze ဆိုတာပြမတော့ဆရာဥပမာလေးတစ်ခုပြောပြပါကျွန်တော်တို့ကသစ်ပင်ကိုတကယ်ရှိရဲ့ခဏသစ်ပင်ကိုတကယ်ရှိရဲ့သစ်ပင်ကတကယ်မရှိဘူးအမြစ်တွေပင်စည်တွေအကိုင်းတွေအခက်တွေအရွက်တွေအစုအပေါင်းတစ်ခုကိုပဲကျွန်တော်ကဘာလို့နာမည်ပေးတာသစ်ပင်သစ်ပင်ဆိုတာ name တစ်ခုဒါလောကီပဲပြောတော့တကယ်ရှိတာတွေကအမြင့်တွေပင်စည်တွေအတိုင်းအခက်တွေအရွက်တွေပဲရှိတာအဲ့တော့ကျွန်တော်တို့ကတခါတည်းကဘလို့ကျွန်တော်ကအဲ့လိုသင်္ချာမသိတော့ဘလို့ဖြစ်ချက်လဲဆိုတော့သစ်ပင်မှာအမြင့်တွေအတိုင်းအခက်တွေအရွက်တွေရှိပါဘူးဆိုလဲမှန်နေရှင်းတာလေအဲ့ဒါမှားတယ်သစ်ပင်မှာအမြင့်တွေပင်စည်တွေအတိုင်းအခက်တွေအရွက်တွေရှိတာမဟုတ်ဘူးဒီအမြင့်တွေပင်စည်တွေအတိုင်းအခက်တွေအရွက်တွေအစုပေါင်းလို့ပဲသစ်ပင်ဟုခေါ်ပါသည်မှမှန်တာသစ်ပင်တကယ်မရှိဘူးနာမည်ပဲအဲ့တော့ကျွန်တော်သစ်ပင်ကိုတကယ်အရှိယူပြီးတော့သစ်ပင်မှာအမြင့်တွေအတိုင်းတွေခက်တွေရွက်တွေရှိပါဆိုသိကြပြီမှားနေဒါပေမဲ့ကျွန်တော်တို့ကဘယ်ဟာမှားတယ်ဘယ်ဟာမှန်တယ်လို့ပြပြကြကြပိုင်းပိုင်းခြားခြားမသိဘူးကျွန်တော်တို့ဉာဏ်နဲ့မှာကျွန်တော်ဒီလိုသိနေဒါပဲကျွန်တော်အရှိတရားကဘာလဲအဲ့ဒီအရှိတရားကြီးစုပေါင်းထားတာကိုပဲဘယ်လိုအမြင်ပေးထားလဲအဲ့လိုသိရတယ်အတ္တနဲ့အနတ္တရဲ့သဘောတူတာဒါမှမဟုတ်ကျွန်တော်အနတ္တဆိုတာ analyze လုပ်ရတယ်အဲ့ကျွန်တော်ကအခုမှလူမှာရုပ်တည်မယ်လေးရှိပါသည်လေလူမမျက်လုံးတွေကောင်းနေမျက်စိရမ်းနာရှာကိုမနောတွေရှိပါသည်ဟုတ်ဘူးမျက်စိရမ်းနာရှာကိုမနောတွေအစုအပေါင်းကိုပဲလူလို့ခေါ်နေတယ်ကျွန်တော်မဟုတ်လူမမျက်စိရဲ့နှာခေါင်းတွေရှာလေးရှိတယ်အဲ့ဒါလည်းဘယ်ကမှလည်းဘယ်မှမသိဘူးလေ
ကျွန်တော်တို့ knowledge မရှိဘူးဘာလို့ analyze မလုပ်ခဲ့ဘူးတကယ်ရှိတာပါလေအတ္တနတ္တကြီးစတာပါဖြစ်ပါတယ်ကျွန်တော်တို့ကသဘာဝအရင်းပါနော်ကာမဘိနေအင်းင်းနေမှန်နေထိုင်ကုန်နေရှိတာမဟုတ်ဘူးအဲ့ဒီအင်းင်းနေဘိနေထိုင်ကုန်နေရတော့စုပေါင်းထားတာကိုဘာလို့ခေါ်တာဒါလွဲတယ်မထင်နဲ့နေရာမှာသူ့ဝင်နေရတယ်ကျွန်တော်တို့ကစဉ်းစားရင်အဲ့ဒီဘလို့နေရာမှာကိုမဝင်ဘူးဖြစ်နေတယ်အဲ့ဒါပဲနေရာမှာသူ့ကိုရောက်မှာစဉ်းစားတိုင်းကဒီဘလို့ကိုစဉ်းနေရအလုံးသူစဉ်းစားတိုင်းကဒီဘလို့ကိုမစဉ်းနေဘူးကျွန်တော်ကသူများပြောဟုတ်ပြောဟုတ်တယ်ဒီပြောဟုတ်တယ်ဟိုမှန်တယ်လို့ဒီမှန်တယ်လို့ဖြစ်ကြတယ်အဲ့ဒါကျွန်တော်တို့ကဒီလိုတစ်ခုကိုပိုင်ပိုင်နေနေသိရမှာဖြစ်ပါတယ်အတိတ်တစ်ခုကသူကခိုင်းနေရာမှာဒီလိုကြီးဝင်နေရမှာဖြစ်ပါတယ်ကျွန်တော်ကအဲ့လိုသိဖို့ကအရှိတရားတစ်ခုကိုမှန်မှန်ကန်ကန်သိရမှာဖြစ်ပါတယ်အဲ့တော့အရှိတရားတစ်ခုကိုမှန်မှန်ကန်ကန်သိဖို့ဆိုတာ analyze လုပ်ရမှာဖြစ်ပါတယ်ခွဲကြံစိတ်ထားမှာဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားလွန်ခဲ့သောနှစ်ပေါင်း2500ကျော်တဲ့ခွဲကြံစိတ်ထားကတော့အိပ်ပတ်ကြီးကအခုနောက်ပိုင်းနှစ်ပါဘလောက်မလောက်ကြာသေးဘူးကျွန်တော်ကခွဲကြံစိတ်ထား analyze လုပ်တယ်ဒါကိုသဘောပေါက်အောင်ဖြစ်တယ်မြတ်စွာဘုရားကခွဲကြံစိတ်ထားနိုင်တာကဘာမှဘလုံးဝမရှိပါဘူးကျွန်တော်တို့ကဉာဏ်ထဲမှာအဲ့လိုတွေကိုမပြေဘူးဘုရားမာစတာမဖြစ်ဘူးပုဂ္ဂိုလ်ညနေမာစတာဖြစ်ဖို့နဲ့အမေဘယ်တော့ဘီအေတော့မရဘူးဖြစ်မာစတာဖြစ်ဖို့လေဟုတ်လားဟမ်အဲ့ဒါလေးပြောတာလေကျွန်တော်ကသူများဘီအေဆိုဘီအေသူများ MA ဆို MA သူများ PhD ဆို PhD ဆိုမင်းတို့အဲ့ဒါဘာလဲလို့မေးကြည့်အဲ့ဘွဲရတဲ့လူတွေကဘာမှမသိဘူးကိုဘီအေဘာကြောင့်ရလဲကို MA ဘာကြောင့်ရလဲကို PhD ဘာကြောင့်ရလဲမေးကြည့်ပါလားကျွန်တော်ပြောပြတယ်တည်တည်တည်တိုက်တဲ့သူဘာသာရက်တူမှာတည်တည်တည်တိုက်တဲ့အခြေခံပညာရက်တူကိုသူပြလို့ရှိရင်ဘက်ချလာလုပ်နေပြလိုက်တာဘီအေနော်လားဘက်ချလာဖြစ်သွားတယ်အားလုံးကိုသူဘာသာနဲ့ပတ်သက်ပြီးတော့ဥမာဝိပဿနာနဲ့ပတ်သက်ပြီးရုပ်တည်နေတဲ့အကြောင်းကျိုးတွေပြိဿသမုပ္ပါဒ်တွေအတိုင်းညာတစ်ခုရုပ်တည်နေတဲ့အနေနဲ့ဒုက္ခအဝိဇ္ဇာတဏှာပြလာဒီအတိုင်းညာလေးတစ်ခုကြည့်တော့ဘီအေရပြလိုက်ရမာစတာဗမာပြည်ရဲ့ဆရာတော်ကြီးအားလုံးဘလို့သင်သွားတယ်ကုန်ပြောအကုန်သိမာစတာဝင်ပြီလို့ရကိုယ်ပိုင်ပြီးထွက်နိုင်မှာ base တွေပြီးလိုက်ဒါပဲလေပြီးတာမပြီးတာပါဒါအဲ့ဒါကပြီးတယ်ကိုယ့်အကူကိုယ့်အကူ BA MA PhD ကိုဘယ်ပြီးတာလဲအရေးမကြီးဘူးကိုယ်အဲ့လောက်ကြည့်ရတယ်ကွာအဲ့လိုနားလည်ရမယ်လေသူကကျွန်တော်ကဘာမှန်းဝင်တယ်သူများ BA တို့ BA သူများ MA တို့ MA သူများ PhD တို့ PhD တို့မပါလေကျွန်တော်ကဒီလိုနားလည်ရပါဖြစ်ပါဒါပဲအမှန်တရားတစ်ခုကိုသိဆိုရင်ခေါင်းထဲသွက်လို့ဆွဲလို့ရတယ်ဘောကပေါ်နေတာအဲပုပ်ပင်နဲ့သူတေသူတမေသူစက်ကုန်ဥဒ္ဒပါတိဆရာဘာလို့နှစ်တက်တာလို့ဆိုတော့အဲ့လိုတွေပေါ်လာတာဟုတ်ပြီအခုလဲဒီအနတ္တဆိုရင်အတ္တမဟုတ်ဘူးလို့သိဖို့ဆိုတာကခွဲခြားစိတ်ကြရမှာခွဲခြားစိတ်ကြတာလောကကြီးတစ်ခုလုံးပြောတာလောကကြီးတစ်ခုမှာတိတက်တဲ့သဘောနဲ့မတိတက်တဲ့သဘောတိတက်တဲ့သဘောကနံတရားမတိတက်တဲ့သဘောကရုပ်တရားဒီလိုသတ်တယ်ခွဲခြားတယ်အဲ့တော့ရုပ်တရားနဲ့နံတရားအဲ့ဒါမှာနန္တရားမှာထူချမ်းမှုတွေရှိတဲ့အတွက်ယုတ်တရားတော့ဓာတိလေးပါးကအစုပေါင်းပင်ပေးမှာဖြစ်ပါတယ်။နန္တရားမှာထူချတဲ့အတွက်ကျွန်တော်တို့ကဘာတွေထူချရလဲ။ခံစားမှုတွေကထူချရတယ်ဝေဒနာမှတ်သားမှုတွေကလည်းဒါထူချရတယ်သညာကျွန်တော်စိတ်စော်တဲ့ဒီသင်္ခရခန္ဓာဆိုတာတိုက်တွန်းတာဒါတွေကလည်းဒါထူချရတယ်သင်္ခရခန္ဓာသိတဲ့ဝိညာဉ်တွေကလည်းထူချရတယ်နာခန္ဓာ၄ပါးကိုမျက်စွာပြထင်ရှားလို့တော့နိုင်ငံချစ်ကတ်တဲ့ခါမှာဒီနိုင်ငံလေးပါအထင်ရှားလို့မျက်စွာပြထင်ရှားရတယ်ကိုဟောကြားခဲ့တာဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒါက analyze လုပ်ကြတာအနတ္တကိုချင်းကြမှာမဟုတ်လို့။အဲ့တော့ဒီပထမကျွန်တော်တို့ကအတ္တဆိုတဲ့သဘောကဘာလဲဆိုတာနည်းနည်းနားလည်အောင်ဖြစ်ပါတယ်။အတ္တဆိုတာသဘောတဘာဝတစ်ခုဟာဒီဘာယာစလဲဆိုတာ transition တဘူးရှင်ဆူတောင်းတစ်ခုနဲ့စရတာ။အဲ့ဒါကလည်းဒီလိုဆရာပြောပြတယ်အလင်္ကာဒီဝါဒကြီးဖြစ်တာမဟုတ်ဘူး။ဒီကျွန်တော်တို့ဖခင်ဖခင်မပွင့်ခင်ကသူကဇန်နေဟကုန်တယ်ကျွန်တော်တို့ခုနကကာမတုခိယညဇောတော့ပြမနာအကျင့်အထမကတတိပြမနာတမနာအကျင့်အဲ့ဒီဇန်ခိရောက်ဇန်ရတဲ့ပုဂ္ဂိုလ်ကြီးဘလောက်ကြည့်မြင်နိုင်လဲဆိုတော့စာပေရကဘာ40မြင်နိုင်တယ်ပြန်ပြီးကြည့်ကဘာ40နော်တကဘာမဟုတ်ဘူးကဘာ40ကဲသာရပတ်တာဘလောက်လဲမှန်တယ်မှန်တယ်ဇန်ပေါ်ဘလောက်ကောင်းတယ်ဇာဖခင်မပွင့်ခင်ကအဲ့တော့သူတို့ကပြန်စဉ်းစားရင်ဟိုဘွားကလည်းငါပါဖြစ်ခဲ့တယ်အဲ့ဒီဘွားပြီးတော့နောက်ဘွားမှလည်းငါပါဖြစ်ခဲ့တယ်နောက်ဘွားမှလည်းဟမ်ဖြစ်ခဲ့ဆိုတော့သူကမင်းနေတဲ့အနေနဲ့သိတာသူသိတာလားနော်ဘယ်ဘွားတော့ကငါပါဖြစ်တယ်နောက်ဘွားမှလည်းငါပါဖြစ်တယ်ဆိုတော့သူကအဲ့ဒီအားလုံးကငါရွယ်လို့မင်းနေတာဒီလိုအတိတ်တခု
သိရတဲ့အတွက်မြင်းနေတဲ့အတလုံးတစ်ခဲကြီးအလုံးကိုငါအနေနဲ့မြင်းနေတဲ့အနေနဲ့သိရတယ်ဒီစတဲ့ပြီးအတ္တဝါဒစတဲ့ပေါ်လာတာကျွန်တော်တို့ကဒီလိုဓာတ်နဲ့လက္ခဏာပေါ်လာတာမဟုတ်ဘူးပြုရှိတယ်တို့မှာတို့ကဇန်နေကြည့်လို့ဘဝတွေကိုပြန်ပြီးတော့စင်ငင်တဲ့ခါမှာဟောငါဘယ်ဘဝမှာငါပဲဒီနောက်ဘဝလည်းငါပဲဟာအလုံးငါကြီးပဲဒါတခုနောက်တစ်ခုကနောက်ယူဆတဲ့ခုကပြမနာဝါဒဘယ်လိုစဉ်းသက်လာလဲကျွန်တော်ကဘာပြက်ကဘာပြက်ပထမဆုံးဘယ်ပြီးပြက်လဲတော့ဗြမဘုံအောက်ခြေဘုံနေပြီးပြက်တယ်လူဘုံနေလည်းအပေဘုံလည်းမရှိဘူးလူဘုံလည်းမရှိဘူးနတ်ဘုံလည်းမရှိတော့ဗြမဘုံအောက်ခြေပြီးပြက်တော့ပထမဆုံးစဖြစ်လို့ရှိရင်ဒီအောက်ခြေဗြမဘုံနေအရင်စဖြစ်တယ်ဖြစ်တဲ့ကမှာဗြမကြီးတယောက်ကအရင်ဖြစ်တယ်ဖြစ်ပြီးတော့ကြာလာတဲ့ခါကျပြင်းလာတော့နောက်ဗြမလေးရှိရင်ကောင်းတာပဲတော့ထန်းကြီးတွေကြိုက်ရင်းနေကြိုက်တယ်သူနှလုံးနဲ့ဆူတိုက်ကြောင်းတော့ဟိုကအမှန်ဗြမလေးကပြန်ဖြစ်တော့ဩငါစုတောင်းလိုက်တာလည်းဖြစ်တာပဲအတူကသူ့ဘုသူနဲ့ဘဝင်မြင့်အဲ့လိုအဲ့ဒီတိုင်းမှာအဲ့ဒီဂျမားကတည်းကလူပြေရောက်ရောလူပြေရောက်တော့သူကဇန်ရိုက်ရှိနေတဲ့အချိန်ကြီးရှိတော့ငါတို့ကအရင်ကဘာကြီးကခုချိန်ကြီးရှိတော့မယ်အဲ့ဒါကလည်းငါတို့ကဂျမားကြီးကဖန်ဆင်းတာပဲဆိုတော့ဒီဖန်ဆင်းရှင်ဝါဒတခုပေါ်လာပြန်ရောသူကဒီတခုကအဲ့တော့ဖြစ်နေတာကဒီအဲ့လိုတွေကစားခဲ့တာအလကားဖြစ်နေတာမဟုတ်ဘူးစိတ်ကူးနေတာမဟုတ်ဘူးဒါကအခုခေတ်ဝါဒတွေကဟိန္ဒူဝါဒဗြဟ္မဏဝါဒပါဒီကဆင်းသက်တာဗုဒ္ဓဝါဒတွေအရင်စောပါလေကျွန်တော်ကဒီဗြဟ္မဏဝါဒဟိန္ဒူဝါဒပြီးမှဗုဒ္ဓဖွင့်ပါဒီလိုအဆင်းဆင်းဖြစ်ခဲ့တာအဲ့ဒီဝါဒတွေကဒီလိုသွားခဲ့တာဒါကြောင့်မလို့ဒီအတ္တကဘယ်မှမပွင့်နေနေဒီအတ္တဝါဒကရှိပြီးသားဖြစ်ခဲ့တာဒါကိုကျွန်တော်တို့အခြေခံအကြမ်းနဲ့နားလည်ရမယ်အဲ့တော့ခိုင်နေမြဲနေတဲ့ဝါဒ transition တကူရှင်ဝါဒဒါရီကအတ္တမြတ်စွာဘုရားလည်းပြီးတော့ရုပ်နဲ့နဲ့တွေ့တော့ဒီဘုရုမဖန်ဆင်းတာမဟုတ်အကြောင်းတိုက်ဆိုင်လို့အကြောင်းကြောင့်မဟုတ်အကျိုးဖြစ်တာကံနဲ့ကံရဲ့အကျိုးကိုယ့်ရဲ့ကံဒီကုသိုလ်အကုသိုလ်ကံတွေကြောင့်နောက်ဘဝနောက်ခန္ဓာရုပ်နဲ့နဲ့ဖြစ်တယ်ဘုရုမဖန်ဆင်းတာလည်းမဟုတ်ဘူးအဲ့ဒါလက်ဖြစ်တိုင်းပြည့်နေခိုင်နေမြဲတယ်လည်းမရှိဘူးအဲ့တော့အတ္တမဟုတ်ဘူးကွာအတ္တမဟုတ်ဘူးဆိုတာငင်းလိုက်တာအဲ့လိုဟာမျိုးမဟုတ်ဘူးမင်းတို့ယူဆခဲ့တယ်အဲ့ဒါလည်းပဲအနတ္တလို့နာမည်တူပေါ်လာတာဖြစ်ပါလေဒါဆိုကျွန်တော်တို့သမိုင်းကြောင်းကိုဒီလိုလေးတော့ကျမ်းပြန်နားလည်ရမှာဖြစ်ပါတယ်အဲ့တော့မြတ်စွာဘုရားရဲ့ဝါဒကအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်ဒါပရိသတ်တဲ့ဥပ္ပါဒီဝါဒအကုန်ပါပဲအကြောင်းဖြစ်လို့အကျိုးဖြစ်တာကအကြောင်းကသမှုတရားအကျိုးဖြစ်တာဒုက္ခအကြောင်းချုပ်လို့အကျိုးချုပ်တာအကြောင်းချုပ်အောင်လုပ်တာမဲ့ကအကြောင်းချုပ်လို့အကျိုးဒုက္ခတွေချုပ်သွားတယ်ရောတာဒါသစ္စာလေးပါပါဆန်းနေမဟုတ်ပါဘူးအဲ့တော့ဒီဖန်ဆင်းရှင်တကိုးရှင်ဝါဒကြတော့ဖန်ဆင်းရှင်ကအကြောင်းဆိုရင်ဒီဖန်ဆင်းစကြောင့်ဖြစ်တဲ့ဝိညာဉ်ကောင်အတ္တကောင်လေးပြကောင်တတ္တဝါကောင်လေးတွေအကျိုးအဲ့တော့အကြောင်းတရားကဒီဖန်ဆင်းရှင်ကိုဘယ်လိုကပြန်ဖန်ဆင်းလဲဆိုတော့ तू အကြောင်းမရှိတော့သူ့မှာ costless cost तू ကဒါကတော့ဒီဖန်ဆင်းခြင်းတကြောင်ဖြစ်တဲ့အတ္တကောင်ဝိညာဉ်ကောင်လေးပြကောင်တစ်ချိန်မှ तू ကအကြောင်းမျိုးမျိုးရှုတော့မျိုးမျိုးတာပြောရင်ပြောမယ်တစ်ချိန်မှ तू ကခရမ်းနဲ့ပြန်ပေါင်းပြီးတော့တန်တရားကြီးကဆင်းရဲကြီးကနေပြောငြိမ့်သွားတယ်သူလည်းငြိမ့်တာပဲဒါပေမဲ့သူတို့ငြိမ့်တာအကျိုးတွေပဲငြိမ့်တာဒီဖန်ဆင်းရှင်ကမငြိမ့်ဘူးဖြစ်ရတနာအကြောင်းကမချုပ်ဘူးကျွန်တော်တို့ကအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့သူတို့ကအကြောင်းမချုပ်ဘူးအကျိုးပဲချုပ်တယ်ဒါအတ္တဝါဒနောက်ကတရားအတ္တရဲ့ကကျွန်တော်တို့ကတစ်ခုပြောငင်းကြောင်းလေးဆရာပြတော်လည်းဆွဲပြတယ်ကျွန်တော်ကအစဆိုရှိတယ်ပတ်တယ်နော်အစဆိုတာယူလိုက်တယ်သူကလည်းဖန်ဆင်းရှင်အစရှိတယ်ကျွန်တော်တို့ကဘာမှအစမရှိဘူးဖြစ်ပေါ်တဲ့တရားတွေနဲ့တော့အကြောင်းတစ်ခုဆိုတာရှိနေတယ်။တခုစရဲဆိုအဲ့ဒါအဆောင်ပေါ်အဲ့ဒီရှိမှအကြောင်းတစ်ခုရှိတယ်။အကြောင်းတစ်ခုကိုဆွေးနွေးပြီးမှအကျိုးဖြစ်တယ်။သောတာပန်ဖြစ်တာစင်တာရိပုတ္တရာကြီးဘာတိသွားလဲဆိုအကြောင်းအကျိုးပဲရှိတယ်။ရေဓမ္မာဟေတုပ္ပဘောဝတေတံဟေတုံတတ်တာကတော့အာဟဖြစ်တဲ့တရားတိုင်းမှာအကြောင်းရှိတယ်ဆိုတာအစဆိုဘယ်တော့မှမရှိဘူးမှန်တယ်။ဖြစ်တဲ့တရားတွေကအကြောင်းတစ်ခုကရှိတယ်။အဲ့တော့အစရှိတယ်အဲ့တော့အစမ်းရှိတယ်လို့ယူလိုက်တာကတကယ်ကြတယ်အတ္တကျွန်တော်ကငါပြောလို့ရှိရင်ဘယ်လိုပြောသိလားအစပြန်တော့အစသိပ္ပံပညာဘာလို့နှစ်သက်တယ်စို့စို့လားနှစ်သက်တယ်အတ္တဝါဒပဲမှတ်တာဒါပေမဲ့ကျွန်တော်အစလို့ယူလိုက်တာအတ္တလို့သိဒါပဲတရားပြတော့တာပရိစ္ဆသမုပ္ပါဒ်ကိုပရိစ္ဆသမုပ္ပါဒ်ကိုသိခြင်းရေဘုဟုဆယ်တော့ဗာဏပြသွားတယ်အဲ့စဝါဒအစရှိတယ်အစီပါအောင်လာပြောတာကိုလည်းယူတော့အစပြောတတ်မှာဒါမျိုးအစကိုယ့်ရဲ့အစယူရပြောက်လာ
မပြောင်းပရိသတ်သမုပ္ပါဒ်မှာသိတယ်ဘယ်တော့တာများလဲဩဒုက္ခလည်းဟုတ်လားကိုယ်ဉာဏ်လည်းမှာဒါကြီးကသင်္မထင်ရှားနေပဲနဲ့ဆရာပြောပြတယ်ဩအနတ္တပြောတာဒီကလေးပြန်ရောက်နေတာဒါပြောမယ်ဒါမြင်းကြောင်းထားပါဒါအောက်နောက်ကလူမြင်းအောင်ကြီးကြီးဆွဲပြရအောင်ကျွန်တော်ကဒါကိုအစလိုယူလိုက်တဲ့အတွက်အထူးပြုကြအဲ့တော့အယောင်လို့ဒီလိုရှင်အလဲအောင်ပြောတာရှိတယ်အဖြူအောင်ရှိတယ်ဒါကိုအယောင်လို့နှလုံးသွင်းနိုင်လို့ရှိရင်ဒီဟာအနဲ့ရောက်တာရှိအောင်အဲ့ဒါကိုလည်းဒီဟာလည်းပါတော့အယောင်တစ်ခုဟိုဘက်ကလည်းအယောင်တစ်ခုဘက်ဘက်လည်းကြည့်ပါတယ်အယောင်လေးဒီဘက်ကိုပြန်လာဟိုဘက်ကလည်းအယောင်ဟိုဘက်ကလည်းအယောင်ဒီဘက်လည်းအယောင်ဒါလည်းအယောင်စားရှိတယ်တန်ရအောင်ဘလို့သိရဲ့ဒီလိုလက်တွေ့ကြကြ evidence ကျွန်တော်တို့မသိရဲ့ကျွန်တော်ရသားနဲ့ evidence philosophy ပြောပြမယ်စက်ဝိုင်းမှာစရှိ philosophy reality ကဘာလဲ philosophy ကဘာလဲကဘာလူတောင်ခွဲကြနိုင်ကဘာဗုဒ္ဓကို philosophy နဲ့ပြောတာဗုဒ္ဓ philosophy ကို reality အစမရှိတော့ကာမလို့ဒီလေးပတ်ပတ်လည်ကြည့်အားမပါတော့ကာလာတွေကျွန်တော်ထိတာကျွန်တော်ထိတဲ့နေရာဘယ်နေရာစရဲ့လို့သိလားကျွန်တော်မထိဘူးလားကျွန်တော်အထိဘယ်နေရာစရဲ့လို့သိလားဒါပဲအဲ့ဒါပဲအစမရှိဘူးဆိုတာဘယ်လိုပြောပြနိုင်မှာလဲအစမရှိဘူးဆိုတာလည်းကိုယ်တခါမှမစဉ်းစားဘူးပရိစ္ဆေသမုပ္ပါဒ်ကလည်းသင်လိုက်ရတာမောလို့ဒီစပိုင်းကလည်းဒါပေမဲ့သူ့ရဲ့ပြီးတင်တဲ့အနှစ်သာရ knowledge ဘာလဲမသိဘူးကျွန်တော်တို့ပရိစ္ဆေအကြောင်းကိုဆွဲရင်သမုပ္ပါဒ်ဖြစ်တယ်အဲ့ဒါပဲဒီသူက definition ဖွင့်တာပဲဒီကိုယ်ကိုယ်နဲ့ငြင်းမရဘူးပြန်မလို့ကျွန်တော်ကတရားတစ်ခုကိုသိတယ်ဆိုတော့ outwin မြင်တယ်ဆိုဘာလဲဒီလိုကျွန်တော်သိရအသိတစ်ခုကဒီလိုမြင်သွားတယ်။အဲ့ဒါကျွန်တော်ဉာဏ်ကြောင်းလေးတရားလာတာပဲ။စဝိုင်းမှာတော့အစမရှိလို့သိရလေ။အဲ့ဒါ philosophy လို့သိရ။အော်သူကဒါကြောင့်မလို့ဒီပညာရဲ့တရားတအားကြီးတာကိုပြောပြကြတယ်ခင်ဗျာ။ငဲလိုက်။အော်အဲ့လိုဒီပညာရဲ့ဘယ်လိုမှဆရာလည်းလည်းဘလို့သိလဲဆိုတော့မိကြီးမပဲဆောက်ထဲမှာလည်းမပါဘူးဘရုမလည်းပြောမှကြာတယ်။ဒါမှမဟုတ်ဆရာပုဂ္ဂိဏမှုတိတိတံပေသူစက်ခေါ်ဥရပါလိတားသဘောကြာဉာဏ်ဥရပါလိ။ဆရာဒီလိုတွေသိလာမယ်လို့တစ်ခါမှမစင်သာဘူး။ဒါပဲဆရာဘာလို့အလကားသဘောကြာလဲဒီလိုတွေကဘရုမတင်မပေးဘူး။အဲ့တော့မှဆရာဘာလို့သိလာလဲဆိုတော့ဗုဒ္ဓံတန်တန်ကိစ္စကိုတကယ်သိတယ်ဒီလိုသင်ကြားပြီးတော့ကိုယ်ဘုရင့်ဘုရားမှာမတင်သေးဘူး။ဘုရားကလွယ်လို့ဒါမှမဟုတ်ဘုရားကကိုယ်ဝင်ဘုရားတဲ့မန်ဆစ်တာကြီးကအဲ့ဒီမှာနားလေတော့လားသူဘုရားတဲ့ကိစ္စနဲ့ရွတ်တာဘာလို့ရွတ်လဲ။ဘုရားတဲ့ပြေလို့ရွတ်လိုက်တာ။ဒါကဘာလဲဘာပေါ်လဲ။ဘုရားတဲ့ကိစ္စကိုကျန်းစစ်လို့မရွတ်ဘူးလား။စိတ်ထဲဘလို့ပေါ်လဲ။ဘလို့မပေါ်ပါဘူးနော်ရွတ်လို့ရွတ်လိုက်တာဘုရားတဲ့ကိစ္စမျိုးဓမ္မတဲ့ကိစ္စမျိုးခုနကဆရာတော်ဆက်ပြီးတော့လိုက်ပြီးရွတ်ဘူးလား။သိခဲ့ပါဘော။တရားတွေရတယ်ကြားကမှတ်တယ်ပြောကမှတ်တယ်သိခဲ့ပါဘော။ဆက်တော့ဘုဒ္ဓတန်ခိုင်ကိစ္စအမိဆိုရင်အာဒီလိုပညာရဲ့တေကိုဖျားလို့ကိုဘလူးမှာတော့ဖျားတာကိုကိုယ်ရအောင်ဆိုရဲအဲ့အတိကွာသွားတာ။နောက်တော့ဖျားကိုကျေးဇူးတင်တာ။ဖျားကိုကျေးဇူးတင်တာမတူဘူးချင်းတယ်။တမန်တော်ကျေးဇူးတင်ရကောင်းမှန်းကိုမသိသေးဘူး။အဲ့လိုလူကျင်တာပဲဆူတောင်းနေတာအဲ့လိုဖြစ်နေတယ်နော်ဒီလိုနားလည်အောင်ဖြစ်ပါတယ်ဒါဆရာအချင်းချင်းအများကြီးမရလို့ပါဒီလိုလေးတွေမိတ်ဆက်ပြောတာလားအဲ့တော့ညင်းညောင်းမှုတော့ဘုအကြောင်းဆိုတာ analyze လုပ်မှသိတာဒါ analyze ကောင်းလို့မျက်စွာပြရုံနဲ့နှစ်ပါးခန္ဓာ၅ပါးမင်းတို့ပုံပုံတတ်တော်မဟုတ်သစ်ပင်မဟုတ်ပါဘူးကွာဒီလိုတွေစတင်ပြီးတော့နားလည်ကျွန်တော်ပြောပြမယ်စာအုပ်ကစာရွက်တွေရှိတယ်လို့မဟုတ်ဘူးစာရွက်တွေစုပေါင်းထားတဲ့ຢာမျိုးတူကိုပဲဘာလို့ခေါ်တာလဲစာအုပ်စဉ်းစားလိုက်ရင်အားထုတ်တယ်ငဲတော့တယ်ကျွန်တော်စာအုပ်မှာစာရွက်တွေရှိရဆိုလည်းကုန်ဟုတ်တာပဲလက်ခံတာပါဟာဆရာတော့မဟုတ်ဘူးတကယ်ရှိတာစာရွက်စုပေါင်းတွေပဲရှိတာစာရွက်တွေစုပေါင်းထားတာကိုပဲဘာလို့ခေါ်လဲစာအုပ်ဆိုခေါ်ပါမယ်သိလားအဲ့ညမှာတရားရှိလို့ထင်လားရှိရစာအုပ်ကြီးကြည့်လို့တရားလို့ထင်လားအဲ့လိုစဉ်းစားမှလည်းသိလားအဲ့တော့ဆရာစာအုပ်နေဘယ်လိုစဉ်းစားလဲ။ဒုက္ခပဲ။အဲ့ဒါကတော့တက်ပြီ။တရားသိတာအဲ့လိုသိသွားလို့ခင်လား။ပြဿနာတက်ပြီ။တရားသိတယ်ဆိုဘယ်လိုထင်လဲ။ဘယ်လိုမှမထင်တတ်ဘူး။
ဖြစ်ရှင်တခုဘယ်လိုပြောင်းလဲကျွန်တော်ကအဲ့ဒါပဲဖြစ်ရှင်ဒါပဲလေသူများကသူများလည်းဒါမြင်တာပဲကိုယ်လည်းဒါမြင်တာပဲဒါပေမဲ့အမြင်တခုအရင်တော့အမြင်နေနဲ့အသိတွေနဲ့မတူတော့ဘူးအဲ့လိုသိသွားတာဖြစ်ပါတယ်နော်ဟုတ်ပြီအဲ့တော့စဖိုင်ရှင်နဲ့တင်ကြအောင်ဖြစ်ပါတယ်နော်ကဲစဖတ်ကြအောင်ဆိုနတ္ထလက္ခဏာ၃ရူပခန္ဓာအနတ္တဖြစ်ပုံထို့နောက်မြတ်စွာဘုရားသည်ပင်စဝဲကြီးယဟန်တို့ကိုယဟန်တို့ယုတ်တိအတ္တမဟုတ်ယဟန်တို့ဤယုတ်တိအတ္တဖြစ်ခဲ့ပြီးယုတ်တိနာကျင်ခြင်းကမဖြစ်ရာငါဤယုတ်တိဤသို့ဖြစ်စေငါဤယုတ်တိဤသို့မဖြစ်စေလင့်ဟူ၍လဲယုံ၌စီရင်၍ရအားရရ၏ယဟန်တို့ယုတ်တိအတ္တမဟုတ်သောကြောင့်နာကျင်ခြင်းဖြစ်၏ငါဤယုတ်တိဤသို့ဖြစ်စေငါဤယုတ်တိဤသို့မဖြစ်စေလင့်ဟူ၍လဲယုံ၌စီရင်၍မရအံဟုတ်ပြီမြတ်စွာဘုရားသင်ရှားရတယ်ကျွန်တော်ဟောပါတယ်မြတ်စွာဘုရားပထမဒီသင်ရှားရတော့ဟောတဲ့လူတွေကိုဉာဏ်ထုတ်ဖို့ဟောတာလောကခိုင်ရကျွန်တော်ဆရာတို့စကားပြောရတယ်စကားပြောတဲ့ခါမှာလူတွေနားလည်အောင်ဒီကပြောအဲတော့မြတ်စွာဘုရားကသင်ရှားရတယ်ပြောပါလေဤယုတ်တိဟုတ်လားနာယုတ်တိနာခြင်းငင်းကမဖြစ်ရယုတ်ယုတ်တိအတ္တမဟုတ်ယဟန်တို့ဤယုတ်တိအတ္တဖြစ်ခြင်းယုတ်တိကိုယ်လိုတိုင်းဖြစ်တယ်ပေါ့ယုတ်ကမနာနဲ့အဲ့လိုပဲပြောရပါရုပ်ကဖောက်ပြန်တဲ့နာရဝေဒနာတို့မျက်စောလည်းရှင်းနေတာမဟုတ်ပါဘူးလူတွေသဘောပေါက်ဝင်အောင် concept ကိုရရုပ်ကကိုယ်အလိုတိုင်းမဖြစ်ဘူးဆိုတဲ့သဘောတရားကိုပဲလိုချင်တာပါမျက်စောဘုရားဟောရုပ်နဲ့နာကျင်တာဝေဒနာပါလားဒီလိုတော့မခွဲပါနဲ့ဘုရားဟောတာပါနော်တော့ပြီး analyze လုပ်မနေနဲ့ဆရာပြောချင်တာကကျွန်တော်တို့သဘောတရားကိုနားလည်အောင်ပြောမှာရုပ်ကကိုယ်အလိုတိုင်းမဖြစ်ဘူးဆိုတာကိုသဘောပေါက်စေချင်တာဒါပေမဲ့ကျွန်တော်ကခလုတ်တဲ့ငါကအဓိကဒီရုပ်ပေါ်မှာပဲငူတည်ပြီးတော့ဒါတာလေလူတွေကဒီလိုပြောမှသဘောပေါက်မှာမလို့ဒီလိုထင်ရှားအောင်ပြောရခြင်းဖြစ်ပါတယ်ဒါလေးကိုသဘောပေါက်အောင်ကျွန်တော်တရားလုပ်လို့ရှိရင်ပရိယေနဲ့ပြောတာလားလူတွေကနားလည်သိခြင်းနဲ့ထင်ရှားရတယ်လို့ပဲပြောရတာဖြစ်ပါတယ်နော်ဤရုပ်ဒီဤသို့ဖြစ်စေဤသို့ဖြစ်စေလဲဩဝလာဩဝလာလို့ဩဝလာမလို့သိလေဆိုတာသိမသိဘူးကကိုယ်ကမအိုးဖြစ်တာဘာမှသိလို့နာမသိတာ။အိုးရင်သိမသိဘူးကျွန်တော်ကအမှအခြေအနေများမှာတက်တက်တော့နုနေရတယ်မပြောင်းလဲဘူးလေ။အောက်ကကလေးတွေလည်းဒီမှာကလေးတွေကြီး။ကလေးတွေကဘိုးတော်ကွာတော့ဒီကမှာတော့ဘိုးတော်ကြီးကလို့ရကိုယ်ကသိကြည့်တယ်မသိဘူး။ကိုယ်ကသိမသိတာကိုနားလားသိတာကျွန်တော်တို့ကနော်။ဒါမှမဟုတ်ဒီနားတင်ခြင်းကမရဒါကိုသဘောပေါက်အောင်ကတော့ဤတို့မဖြစ်စေကုန်နဲ့ကျွန်တော်တို့ပြောတင်တာရုပ်ကကိုယ်လိုတိုင်းဖြစ်ဖြစ်ဘူးဒါကသင်ရှောင်းလို့ဆရာပြောမယ်ဆရာတို့သိလာတာတကယ်ရုပ်နဲ့တကယ်မြင်လာတဲ့ခါကျတော့ဆရာပြောတင်တာရုပ်ဆိုင် fragile ဆိုရှိတယ်ဟိုကျွန်တော်ပစ္စည်းတွေနဲ့ fragile ပြောရတယ်အထိမခံရုပ်ကံမှာလည်းအထိမခံလို့ကျွန်တော်လေးအထိမခံတယ်ကျွန်တော်ပြောတာကျွန်တော်ကဒီအောင်မမြင်တာပေါ့နော်နောက်ကြလဲဆရာသင်ပေးမှာဖြစ်ပါတယ်ဒါကလည်းအတန်လဲပြောပူရဲပြန်နေအဲကွန်နေတဲ့ကနေချက်ချင်းရုပ်ကချက်ချင်းထောက်ပြန်သွားတယ်တေသောတွေထောက်ပြန်ပူရဲတေသောတွေလေအေးရဲ့တေသောတွေပါဒါပေမဲ့ထောက်ပြန်သွားတယ်လို့သဘောပေါက်လာအမလေးခုမှနေလို့ကောင်းတယ်လို့သဘောပေါက်လာနေလို့ကောင်းတယ်လို့ပြောတာရုပ်တေသောတွေအဲ့တော့အေးရဲ့အဲကွန်ညာနေတယ်ပူရဲထွက်ထလိုက်အေးရဲ့တေသောတွေချုပ်ပြီးပူရဲတေသောတွေချက်ချင်းဟာဘလုံးကတန်းလို့စီလို့ကိုကျွန်တော်ကအဲ့ဒီကိုပကတေသောမလို့လေယာတိဘုရားတော်တော်ဖောက်ပြန်နေတာကိုရုပ်ဖောက်ပြန်တာမမြင်ဘူးယာတိဘုရားဖောက်ပြန်တာပဲမြင်တယ်ကျွန်တော်တို့ကမြင်လာတာကျွန်တော်တို့အဲ့လိုစဉ်းစားတာဒါကြောင့်မို့အမှန်ကိုရုပ်ကတော့ဘာမှကိုသံသမီးကပြက်ချင်နေဒါပေမဲ့ပေါင်းလဲပေါင်းမပြက်တော့မနေ့ငါသံသမီးကသူ့ကြောင့်မဟုတ်ဘူးကိုသံသမီးကပြက်ချင်နေတာဒါကိုသဘောပေါက်တယ်အဲ့တော့ပူလို့ကကိုရုပ်ကပြက်ချင်နေတာကိုရုပ်ကပြက်ချင်တယ်လို့သိတာကိုရုပ်ပြက်နေတယ်လို့သိတာအဒုက္ခပဲရုပ်ပြည့်ပြည့်လာပြည့်နေပြီကိုယ်ရုပ်ပြည့်နေမှာလားမနေဘူးလားပြည့်နေလို့ဘာလို့တည်းလဲပြုတ်ပြည့်နေရတာဗောနော်ဒီလိုနားလည်တော့မှဖြစ်ပါတဲ့တရားတစ်ခုကဒီလိုကြီးကြည့်တော့ဘယ်နဲ့ကျွန်တော်တို့မြင်မယ်ရုပ်ပြည့်နေတယ်ဒီလိုဒီတင်းမြင်သွားလို့ရှိရင်ကိုယ်ရုပ်တရားအမြဲတမ်းဖောက်ပြန်နေတယ်ပြုတ်ပြည့်ပြေးနေရတာဟိုဘက်ဆောင်းပြီးဒီဘက်ဆောင်းပြီးဒီဘက်ခတ်ပြင်းနေစားပြီးတောက်ပြီးအိုးအိတ်ပြေးရအကုန်လုံးပြုတ်ပြင်းပြေးနေရတယ်ဒီလိုမြင်တော့မှဖြစ်ပါတယ်နော်ဟုတ်ပြီဝေဒနာခန္ဓာအနတ္တဖြစ်
ဝေဒနာခန္ဓာအနတ္တဖြစ်ပုံယဟန်တို့ဝေဒနာသည်အတ္တမဟုတ်ယဟန်တို့ဝေဒနာသည်အတ္တဖြစ်ခဲ့ရင်ဝေဒနာသည်နာကျင်ခြင်းကမဖြစ်ရငါဤဝေဒနာသည်ဤသို့ဖြစ်စေငါဤဝေဒနာသည်ဤသို့မဖြစ်စေနှင့်ဟူ၍လည်းဝေဒနာ၌စင်ရင်၍ရ၏ယဟန်တို့ဝေဒနာသည်အတ္တမဟုတ်သောကြောင့်နာကျင်ခြင်းဖြစ်၏ငါဤဝေဒနာသည်ဤသို့ဖြစ်စေငါဤဝေဒနာသည်ဤသို့မဖြစ်စေနှင့်ဟူ၍လည်းဝေဒနာ၌စင်ရင်၍မရဟတ်နမတိတ္တပေါ့နော်ဝေဒနာဝေဒနာလည်းကိုမသိပါဘူးဝေဒနာဆိုတာမှတ်တယ်ဆရာပြောပြပြဆန္ဒစင်းရင်ဝေဒနာလွဲပြီးဘာမှမရှိဘူးကျွန်တော်အခုအရဆန္ဒလာပတ်စံတိုက်တဲ့ကားနဲ့ရွှေတွေစိတ်နဲ့ငွေတွေဖြစ်တော့တော်တယ်ဘာလို့လဲဆိုတော့အဲ့ဒါတွေကအာယုံတွေပါပထမအာရမဏပစ္စယောဆိုတာရှိတယ်အာယုံရှိမှစိတ်ဖြစ်တယ်ဒီရွှေတွေစိတ်နဲ့ကောင်းတဲ့အာယုံတွေကြောင့်ကိုယ့်ဘက်မှာဖြစ်တယ်ဒုက္ခဝေဒနာဖြစ်တယ်ဝိညာဉ်ရယ်ချမ်းသာတာရွှေရည်စိန်ရည်မူရည်ပတ်တယ်ရချမ်းသာတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကသူ့ကဘလို့ထင်တယ်လို့ရွှေရည်မူရည်စိန်ရည်ကိုပဲချမ်းသာတယ်ပတ်တယ်ရကိုပဲချမ်းသာတယ်ဒီလိုမျိုးတော့ထင်နေတယ်အဲ့ဒါကိုစတဲ့မှားတာဟိုဟာတွေကအာရုံကောင်းတဲ့အာရုံတွေအောင်ပြောရင်ကောင်းတဲ့အာရုံတွေရင်ဒုက္ခဝိညာဉ်ပေါ်တယ်မကောင်းတဲ့အာရုံတွေဆင်းရဲတယ်ဆရာနည်းနည်းပြောပြပါကျွန်တော်ကတဲနေနေရင်ဆင်းရဲတယ်တိုက်နေနေရင်ပေးတာသွားမယ်အဲ့ဒါနဲ့တည်းသူဆရာတိကဒီလိုမျိုးတင်းနဲ့နေလို့ဆင်းရတယ်တင်းပေါ်သွားနေဒုက္ခဝိညာဉ်ပေါ်လို့ဆင်းရဆရာတိကတင်းနဲ့သွားနေကျန်းနေပေါ်မှာထိုင်ရတဲ့ဒုက္ခဝိညာဉ်ပေါ်မှာမုန်းမလုံးလေးမလုံးဘာပေါ်လဲဒုက္ခဝိညာဉ်ပေါ်လို့ဆင်းရတာသူကတင်းနဲ့နေလို့အဲ့လိုဘေးသွားတော့ဘယ်လိုကျဲလေးဆောက်တယ်မကြိုက်ဘူးလားမင်းကအဲ့လိုတင်းနဲ့နေဆင်းရတယ်ဘာလို့ကြိုက်လဲအဲ့ဒါဒုက္ခဝိညာဉ်ရတာဟိုနေနေဒီနေ့အဲ့တော့တင်းနဲ့နေလို့ဆင်းရတာမဟုတ်ဘူးဒုက္ခဝိညာဉ်ပေါ်လို့ဒါ reality ကိုမြင်သွားပြီ။ကျွန်တော်တို့ဆိုရင်တဲနဲ့နေလို့ဆင်းရဲဖြစ်နေဒုက္ခဝိညာဉ်လို့မသိဘူး။တိုင်းနဲ့နေလို့ချမ်းသာမို့တိုက်ပေါ်နေလို့ကျင်ဒုက္ခဝိညာဉ်ရလို့ချမ်းသာတာ။ဒီလိုသိရမယ်ဆရာပြောကြတယ်။အဲ့တော့ဆရာမေးပြန်ပြန်တဏ္ဍာနေမယ်ပြောကြတယ်။ဆင်းရဲကြလားချမ်းသာကြလား။ချမ်းသာကြ။ဒါပဲ။သူတွေကအဲ့လိုဖြစ်တယ်အဲ့တော့ဆရာကလေးကြည့်ပါလားချမ်းသာခြင်းလားဆိုဆရာတော်ပြောမှာမချမ်းသာခြင်းလို့ကိုမရဘူးလို့ပြောဆိုအဲ့ဒါအဲ့ဒါဘာလို့လဲဆိုတော့ကောင်းတဲ့အာရုံနဲ့တွေ့ရင်မချမ်းသာခြင်းလို့ကိုမရဘူးဆရာစာလေးလေးယူပါလေအားလုံးကပြောကြည့်ပါလေဒီလိုဒီလိုကျွန်တော်ကစွဲပစ္စုပ္ပန်တဲတဲ့ကိုမရဘူးဒါလည်းတို့ထင်ပါလိမ့်မယ်ပစ္စုပ္ပန်သဘောအဲ့တော့ဒုက္ခဝိညာဉ်ပေါ်တဲ့နာယုတ်ကိုပဲချမ်းသာသူလို့နိုင်မှာပြေးလိုက်တာဒုက္ခဝိညာဉ်ပေါ်တဲ့နာယုတ်ကိုပဲဆင်းရဲသူနံရုပ်ကိုပဲပါလို့လားနာမည်ပေးတာဒီအမြင့်တင်ပြီးတဲ့အခိုင်းနဲ့အခွင့်အရေးအစုပေါင်းကိုပဲတက်ပင်လို့နာမည်ပေးထားတာဆာရွက်တွေစုပေါင်းထားတာကိုပဲစာအုပ်လို့အဲ့တိုင်းပဲတကယ်ရှိတဲ့ယုံနာချမ်းသာတဲ့ယုံနာတွေကိုပဲချမ်းသာသူစင်ရတဲ့ယုံနာတွေကိုပဲစင်ရတယ်ဒီလိုသဘောပေါက်ပါလားကျွန်တော်တို့ကဒီလိုနားလည်လာတဖြည်းဖြည်းကတကယ်အရှိတရားပါလေနာမည်ပေးတာကပါလေဒီလိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ဆရာပြောပြတယ်တငယ်ချင်းနဲ့ရောက်ရှိတယ်။တဲကဆင်းရဲ။တဲကဒီကောင်ချမ်းသာတယ်။ဒီကောင်ဆင်းရဲတငယ်ချင်းကိုကားနဲ့သွား။ကားနဲ့သွားအာကားအကောင်းကား။အတငယ်ချင်းကတဲ့တယ်ဟိုကောင်တဲ့ထိုင်တယ်။အဲ့ဒီမှာကားအဲကွန်တော်ဘာနဲ့ဒီကောင်ဇိမ်နဲ့ထိုင်လိုက်ရတယ်။ဒါပေမဲ့ तू ကဘလို့စဉ်းစားနေတော့ငါဆင်းရဲတယ်။မင်းလိုမချမ်းသာဘူး။အဲ့ဒီအချိန်မှာဒီကောင် boss တွေကားလည်းမမောင်းရဘူး။အဲကွန်လည်းနေရတယ်။သူခတ်ဝင်တာအပြင်ဒီကောင်ကတကယ်ချမ်းသာနေတာ။ဟိုကောင် driver မောင်းပို့နေရသေးတယ်။မင်းလား။ပြီးတော့ဒီကောင်လည်းတငယ်ချင်းတို့ကျူးရမွေးရအောင်ပါလေ။နော်။မင်းလား။ဒါနဲ့အဲ့ချင်းကသူကဘလို့လဲတွင်းရတော့ငါကဆင်းရဲတယ်ဟာသူကဒီအရုပ်စွန်းနေတယ်ကျွန်တော်တို့ကအဲ့ရဲ့ဆိုင်မှာသူချမ်းသာနေတယ်အဲ့လိုမသိဘူးကျွန်တော်တို့ကဆင်းရဲအဲ့လိုသိရမယ်တရားသိတယ်သွားတယ်ဆိုတာကအဲ့တော့ဆင်းရဲတကယ်ကျလမ်းလျှောက်တယ်ဘယ်လမ်းလျှောက်လဲမောပန်းလာတယ်ချွေးတွေထွက်လာအောင်ငါတော့သူကဆင်းရဲသူဖြစ်သွားပြီဆင်းရဲတဲ့ဘယ်လဲလေဒီနေ့တည်းကတော့သူခောက်တာမဟုတ်လားဘာဖြစ်သွားလဲအထီးဖြစ်သွားပြီอ๋อไอ้หลุนนี่ตะบ้อปอกล่ะเออเซียนบอกกินน่ะตะบ้อปอกเลยเซียนรู้ว่าตะทีหลุนเลยไม่อยู่ซินยันดาหลุนก็ไม่อยู่เวทนาหลุนตีไปแล้วเออบาก้าวมาแล้วตะทีสุเลยเออตะทียาบาแล้วไอ้ท้ากินเลยไม่อยู่ซินยันดาก็เหน่งกินเลยแหละไอ้คนโดดอีสตรีเลยเออฮล่ะไอ้อะไรเนี่ยอ้าก้าวน่ะไอ้เนี่ยลุนยองกว่าบาลุนยองอยู่ไหนบาไม่ถูกโกไรไอ้เนี่ยยองมาตีနမောရှင်ဟာဘောစီပဲလူလဲဘုရားတန်မာဆိုရင်အတူတည်းဝင်စကားပြောမထင်ရပြောမှာဝရှိမျိုးရှက်လို့ဖြစ်နေကိုကကိုစိတ်ဖြစ်နေတာကို့မှာ
အဲ့လိုဖြစ်နေမယုတ်အတွန့်ဆုံနေမယုတ်မဝင်မရည်နော်အေးဆေးပဲဟုတ်လားဒါပဲလေဒုက္ခဝိညာဉ်ပေါ်တဲ့ချိန်ဆန်းတာလားပဲဒါပဲဒုက္ခဝိညာဉ်ပေါ်တဲ့ချိန်ဆင်းရဲတော့တာပဲဘာမှပုံကူမရှိဘူးချမ်းသာသူဆင်းရဲသူဆိုတာနော်ကံကံရဲ့အကျိုးမလို့ဒီလိုတွေဖြစ်နေကြတော့အေးဆေးပဲဆိုရေရေဝုန်းဝုန်းပဲဒါပဲဘလောက်ကောင်းတယ်အဲ့ဒီလွန်မြောက်မှုကကိလေသာလွန်မြောက်မှုဘာနဲ့မှမတူဘူးဒီလွန်မြောက်မှုတွေကတကယ်ရအဲ့အရာရှင်းပြရတယ်ဆိုတော့ဖြစ်တယ်လွန်မြောက်တဲ့ချမ်းသာဆိုတာကနော်ဒီလိုနားလည်ကောင်းမှဖြစ်ပါတယ်အဲ့တော့ဝိညာဉ်တစ်ခုကိုနားလည်တာဆိုတော့မှဘလောက်ကျေးဇူးများလဲလို့ပြောပြတယ်ရေးရင့်သွားတယ်မှတ်ထားကျွန်တော်တို့ကအဲ့ဒါဝိညာဉ်ပဲနော်ဝိညာဉ်အနတ္တဆိုတာကောင်းတဲ့အာရုံနဲ့တူလို့ရှင်တယ်မချမ်းသာခြင်းတို့ကိုမရဘူးမကောင်းတဲ့အောင်းနဲ့တူနဲ့မစင်းရဲခြင်းတို့ကိုမရဘူးအဲ့ဒါကြပြဿနာဟုတ်တော့လောကမှာကျွန်တော်စင်ကပ်မှာသွားပြတရားတာမိုးရွာတဲ့နေကူလာဘုရားကြိုက်လေလို့ပြောတာအဲဒါကြောင့်မိုးရွာတဲ့ဆိုင်တဲ့ကျွတ်နေကူလာကြိုက်တယ်ဆိုတာမဟုတ်ဘူးလေတို့မိုးရွာတာနဲ့ဘာမှလုပ်လို့မရဘူးနေပွင့်လည်းကြိုက်တယ်မကြိုက်တယ်ပြဿနာမဟုတ်တော့ဘူးမိုးရွာရင်ဘယ်လိုနေမလဲနေပွင့်ရင်အဲ့ကြိုက်တာမကြိုက်တာလွန်သွားပြီနင်းလားဒုက္ခဒုက္ခတွေလည်းဘယ်လိုပဲအဲ့ဒါလွန်သွားပြီအဲ့ထက်မှပဲဘယ်လိုနေမလဲပဲစဉ်းစားရတယ်ဒုက္ခမလို့ကြိုက်တယ်ဒုက္ခမလို့မကြိုက်ဘူးအဲ့ဒါလွန်နေတဲ့မကောင်းတဲ့အောင်းနဲ့တွေ့နေရင်ဒုက္ခဝိညာဉ်ပေါ်တယ်။ကောင်းတဲ့အောင်းနဲ့တွေ့ရင်ဒုက္ခဝိညာဉ်ပေါ်တယ်။အဲ့ဒီမှာပဲကိုယ်မလုံနေရထင်ရမှာတော့သိသွားတာပဲ။အဲ့ဒီပေါ်ရင်ကောင်းတာမကောင်းတာစိတ်တမစိတ်တိုင်းသိစင်စားမနိုင်နဲ့။မိုးရွာလာလည်းစိတ်တမစိတ်ဘူးစဉ်းစားနေနဲ့။နေကူလာလည်းစိတ်တမစိတ်ဘူးစဉ်းစားနေနဲ့။ရံကွန်းလိုသိရတယ်မိုးရွာလို့လည်းမတော်လို့မရောက်သွားတာပဲ။မန္တလေးကမိုးရွာရင်ဘယ်မှမထွက်တော့ဘူး။ဟုတ်ကဲ့သူကသဘောပေါက်တယ်မနာတာအကြီးတယ်။သူကနေနိုင်တယ်။သူကအဲ့လိုပဲအဲဘာဖြစ်လို့လဲဒါကြီးကနေချာကြီးပဲကျွန်တော်ဒီထိုင်မှာပဲဘလို့နေဘလို့ထိုင်ရမယ်ဆိုတော့စဉ်းစားရတော့မယ်စိတ်တာမစိတ်တာကြီးခဏထားလိုက်တော့ဒီလိုနေဖြစ်သွားမှာဖြစ်ပါတယ်နော်ဘလို့လုံရောက်တော့ဒီလေတာဘလို့လုံနေဆိုအဲ့လိုပဲလုံလာဒါပဲဒီအသိဉာဏ်ကြီးကအခက်ကြီးမဟုတ်ဘူးခင်ဗျားသိပြီလို့ဒါဒီတက်သွားတယ်ခုကတော့ကျွန်တော်စိတ်တာမစိတ်တာကြီးဖြစ်နေကြတာ Facebook ပေါ်မှာအလိုက်နဲ့ပြန် slide နဲ့ခြားနေကြတယ်နော် okay ကျဆက်ဖတ်ကြအောင်လို့တင်ညက်ခန္ဓာအနတ္တဖြစ်ပုံယဟန်တို့တင်ညာသည်အတ္တမဟုတ်ယဟန်တို့တင်ညာသည်အတ္တဖြစ်ခဲ့လျင်တင်ညာသည်နာကျင်ခြင်းမဖြစ်ရာငါဤတင်ညာသည်ဤသို့ဖြစ်စေငါဤတင်ညာသည်ဤသို့မဖြစ်စေလျှင်ဟူ၍လည်းတင်ညာ၌စည်ရင်၍ရရည်ယဟန်တို့တင်ညာသည်အတ္တမဟုတ်သောကြောင့်နာကျင်ခြင်းဖြစ်၏ငါဤတင်ညာသည်ဤသို့ဖြစ်စေငါဤတင်ညာသည်ဤသို့မဖြစ်စေလျှင်ဟူ၍လည်းတင်ညာ၌စည်ရင်၍မရဟံအဲ့ဒီတည်းမှာအတိတ်မပြန်လို့ပဲရှောက်ပြောမယ်ကအတိတ်ကမပြန်လို့မရဘူးတော်လို့ကြတာနားကြတယ်ခွေးလို့ ਧੀ တာအတိတ်ကပြန်ထားလို့ ਧੀ တာအတိတ်ကမသိရင်အဲ့တော့ခွေးလို့ ਧੀ တာကအတိတ်ပြန်သွားပြီမှတ်တာပစ္စုပန်နဲ့အတိတ်ဘယ်လောက်กว่าလဲဆိုမှတ်တာတော်လို့ကြတာရှေးစိတ်ခွေးလို့ ਧੀ တာအနောက်စိတ်ပြည်နဲ့အတိတ်ပြန်နေမှတ်တာအတိတ်မပြန်နဲ့လုံးဝလို့မရဘူးတကယ်ပြီးသွားပြီအဲ့တော့အတိတ်ပြန်နိုင်တယ်တင်ညာတစ်ခုပဲရှိတာအဲ့ဒီတင်ညာလည်းကိုယ်လို့လုံးမရဘူးကောင်းတာလေးတွေမှတ်တာမကောင်းတာမမှတ်တာလို့လုံးလို့ရတာမြင်လိုက်တာနဲ့လေအခုဆရာပြောတယ်လေဆရာပြောတာတော့နားမလဲပါနဲ့လို့လုပ်လို့ရတယ်အဲ့ဒါတင်ညာသူတို့လုပ်တာကိုနားလဲတာမဟုတ်ဘူးတင်ညာနားလဲတယ်ဆရာပြောတာဆိုနားလဲတာဆိုတော့ကဘုရားနားလဲတာလေတင်ညာအဲ့လိုသင်ဘုရားရတယ်ဒီခုကနားလဲတာဒီနားလဲတာနားကနားလဲတာဒါပဲတရားကလေပြီးတော့လေဒီကက်နေတာလေခုစကားပြောလို့နားလဲတာပေါ့ဘုရားအခုကြောင့်နားလဲတာတင်ညာကြောင့်တင်ညာလုံးလုံးနာပညာလုံးလုံးတာလို့သိလားငါလုံးလုံးနေရလို့သိလားကောင်းကောင်းတတ်တာပညာမောင်းတတ်တာငါမောင်းတတ်တာမဟုတ်ဘူးခုကောင်းကောင်းတတ်တာဘူးတက်တယ်စာရီကဘူးတက်တယ်တရားတွေကဘူးသိတယ်ဩပြဿနာတက်တာပဲဒုက္ခပဲဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်ဆိုတော့ဘာပြုတ်တာလဲအဲ့ဒါပြုတ်တာပေါ့သူဖန်ရှင်ကူနားလေတော့တာပေါ့နော်အဲ့လိုနားလေတော့မှာဖြစ်ပါလေကိုယ်နာမည်ကိုခေါ်တာကိုကိုယ်နာမည်ကိုမှတ်ထားလို့ပြောဘူးလားမှတ်တာပညာမှတ်တာဒီလိုနားလည်တော့မှာဖြစ်ပါတယ်เนาะဟုတ်ပြီအဲ့တော့သင်္ခါရခန္ဓာအနတ္တဖြစ်ပုံသင်္ခါရခန္ဓာအနတ္တဖြစ်ပုံယဟန်တို့သင်္ခါရတို့သည်အတ္တမဟုတ်ကုန်ယဟန်တို့သင်္ခါရတို့သည်အတ္တဖြစ်ခဲ့ကြလျင်ဤသင်္ခါရတို့သည်နာကျင်ခြင်းမဖြစ်ကုန်ရာငါဤသင်္ခါရတို့သည်ဤသို့ဖြစ်စေကုန်ငါဤသင်္ခါရတို့သည်ဤသို့မဖြစ်စေကုန်နှင့်ဟူ၍လည်းသင်္ခါရတို့၌စည်ရင်၍ရကုန်ရာ၏ယဟန်တို့သင်္ခါရတို့သည်အတ္တမဟုတ်ကုန်သောကြောင့်နာကျင်ခြင်းဖြစ်ကုန်၏ငါဤသင်္ခါရတို့သည်ဤသို့ဖြစ်စေကုန်ငါဤသင်္ခါရတို့သည်ဤသို့မဖြစ်စေကုန်နှင့်ဟူ၍လည်းသင်္ခါရတို့၌စည်ရင်၍မရဟံကျွန်တော်ရဲ့နေခါရမှာအဓိကစေနာပဲစေနာ
ဥဆောင်မှာလိတာပဲနော်သင်္ခရခန္ဓာမှာဘုရားလိတာစေတနာပဲကုသိုလ်အကုသိုလ်သူကဖြစ်တယ်သင်္ခရခန္ဓာတော့ကုသိုလ်အကုသိုလ်ဘုလိုနားလည်ရမယ်အဲ့တော့ကုသိုလ်ဖြစ်ခြင်းလားအကုသိုလ်ဖြစ်ခြင်းလားကုသိုလ်ဖြစ်ခြင်းအဲ့တော့ကိုကုသိုလ်တွေဖြစ်ပါတယ်လို့ဆုတောင်းပါလားမသူ့ကိုမတောင်းဘူးဩဒီမဲ့ဆရာပြောပြတယ်ဆရာနဲ့ဘာကွာလဲဆိုဆရာကဆရာတွေလို့လာတယ်ကျွန်တော်ပစ္စည်းဝယ်တဲ့အခါမှာဘာဘွားတွေ့တယ်ဆိုတော့ဒီခါကျတော့ဟာတန်တာပဲကွာသူများတွေကဈေးကြည့်တာကွာနည်းနည်းပစ္စည်းလည်းကောင်းတယ်ဈေးလည်းတက်တယ်ဟာဟာတန်တာပဲခါကျဈေးကြည့်လိုက်ပြီးတော့ငါရောခံရပြီကွာဟာဆိုတော့တန်တာမတန်ဘူးပေါ့နော်ဆရာအဲ့ဒီစိတ်ထဲမှာဘလို့ဖြစ်သွားလို့တော့ကိုယ်ဒီတက်ကွာတန်တာမတန်ဘူးလေမဖြစ်ရသေးနဲ့ဒီစူတောင်းလိုက်အဲဒါတော့အဲ့လိုစူတောင်းပြနေတာဒီတသက်မှာစိတ်ထဲမှာတန်တယ်မတန်ဘူးလေစိတ်ထဲမှာမဖြစ်ပြရသေးတယ်ဒီအဲ့လိုစူတောင်းတာဟုတ်ဆရာဒါလေးပြောပြရတာလားဆရာဖြတ်ကတန်းရတဲ့လမ်းကြောင်းလေးကိုအဲ့လိုစူတောင်းဘူးလားခုချိန်တန်တယ်မတန်ဘူးလို့ရာတန်တယ်မတန်ဘူးလေတန်တယ်ဆိုတဲ့လောဘမတန်ဘူးဆိုတဲ့ဒေါသဒီဟာတွေရုပ်ဖြစ်တာပဲဟုတ်လားစိတ်ထဲမှာတန်တယ်မတန်ဘူးလို့ဘုရားကမထပြရစေနဲ့ဒီဆရာဆူတောင်းလို့ဟုတ်လားအဲဒီဆူတောင်းလို့ပြည့်ပါလေဒါတကယ်လည်းပြည့်ပါလေနော်အဲ့လိုဖြစ်သွားတယ်အဲ့တော့ပြောချင်တာကဆရာပြောမယ်ဒီပြည့်စည်လေးတဲ့ကုသိုလ်ရတယ်ဆရာအားလုံးကဒီပြည့်စည်နဲ့စေတနာပေါ့နော်ကုသိုလ်ရတယ်ဒီပြည့်စည်နဲ့ရင်စိတ်ကဘယ်လိုဖြစ်လဲသိလားလူတွေကစိတ်ကြံလို့မရှိဘူးရှိရလျက်တော့နောက်ကဖြစ်တာပဲတော့ဘာဝင်သွားလဲအကုသိုလ်ကုသိုလ်လုံးနဲ့ဘာကြီးဝင်သွားလဲသိကိုမသိလိုက်အဲ့မှာကျွန်တော်တို့ကဒါတွေပဲအဲ့တော့ကျွန်တော်တို့ကစိတ်ထဲမှာလေကိုယ်ဘဝတခြားဘဝကုသိုလ်တွေပဲဖြစ်ပါလေအကုသိုလ်တွေမဖြစ်ပါစေနဲ့လို့အဲ့လိုဆုတောင်းလို့ရတာမရဘူးဒီအဝိဇ္ဇာရှိနေတယ်ကိုယ်မှမမြင်နိုင်တာသူသဘောသူစောင်းနေရတာအဲ့လိုဖြစ်နေရတာနော်အဲကြောင့်မလို့ဒီစေနာလည်းကိုယ်ဘဝမပေါ်ခြင်းလို့လည်းမရဘူးကောင်းတဲ့စေနာလည်းအကြောင်းတိုက်ဆိုင်မပေါ်ခြင်းလို့လည်းမရဘူးကုသစင်နေဖြစ်တယ်မကောင်းတဲ့စိတ်တိုင်းလည်းမပေါ်ခြင်းလို့လည်းမရဘူးအနတ္တကွက်ဉာဏ်ဥစည်းပြီးတော့ဖြစ်တယ်နော်အသေးမဥခင်ဘုရားရှင်ကဝိညာဉ်နဲ့ခန္ဓာအနတ္တဖြစ်ပုံဝိညာဉ်နဲ့ခန္ဓာအနတ္တဖြစ်ပုံယဟန်တို့ဝိညာဉ်သည်အတ္တမဟုတ်ယဟန်တို့ဝိညာဉ်သည်အတ္တဖြစ်ခဲ့ရင်ဝိညာဉ်သည်နာကျင်ခြင်းမဖြစ်ရာငါဤဝိညာဉ်သည်ဤသို့ဖြစ်စေငါဤဝိညာဉ်သည်ဤသို့မဖြစ်စေနှင့်ဟူ၍လည်းဝိညာဉ်၌စီရင်၍ရရ၏ယဟန်တို့ဝိညာဉ်သည်အတ္တမဟုတ်သောကြောင့်နာကျင်ခြင်းဖြစ်၏ငါဤဝိညာဉ်သည်ဤသို့ဖြစ်စေငါဤဝိညာဉ်သည်ဤသို့မဖြစ်စေနှင့်ဟူ၍လည်းဝိညာဉ်၌စီရင်၍မရအံ့ဟုမိန်တော်မူ၏အဲ့တော့ဝိညာဉ်ဆိုတာပါပဲအခုဆရာပြောလိုက်လို့ဆိုသောတာပန်ကိုဖြစ်ပါနဲ့မကြားပါနဲ့လို့လို့ရတာမျက်စိခုနိုင်မမြင်ပါနဲ့လို့လို့လို့ရတာဒါပဲအနတ္တဆိုတော့ဒီလိုမြင်သွားမှဖြစ်ပါနော်ဟုတ်ပါရဲ့ခန္ဓာ၅ပါးနိုင်လက္ခဏာရေး၃ပါးတင်ပုံခန္ဓာ၅ပါး၌လက္ခဏာရေး၃ပါးတင်ပုံယဟန်တို့သင်တို့သည်ထိုအရာကိုအဘယ်သို့မှတ်တင်ကုန်သနည်းရုပ်သည်ဝေဒနာသည်စဉ္ညာသည်သင်္ခါရတို့သည်ဝိညာဉ်သည်မြဲသလောမမြဲသလောဟုနေတော်မူရာမမြဲပါအရှင်တရားဟုလျှောက်ကုန်၏မမြဲသောဝိညာဉ်သည်စင်ရဲသလောချမ်းသာလောဟုနေတော်မူပြန်냐စင်ရဲဖြစ်ပါသည်အရှင်တရားဟုလျှောက်ကုန်၏မမြဲသောစင်ရဲသောဖောက်ပြန်ခြင်းတဘောရှိသောဝိညာဉ်ကိုဤဟာငါဥစ္စာဖြစ်၏ဤဟာငါဖြစ်၏ဤဟာငါအတ္တတည်းဟုရှုခြင်းကတင့်လျော်ပါမည်လို့မေးတော်မူပြန်ရာမတင့်လျော်ပါအရှင်ဘုရားဟုလျှောက်ကုန်၏ခန္ဓာ၅ပါးကိုတဏ္ဍမာနဒိဋ္ဌိတို့ဖြင့်မကြည့်ရှုအပ်ကုန်ယဟန်တို့ထို့ကြောင့်အတိတ်အနာဂတ်ပစ္စုပန်အတွင်းအပြင်အကျဉ်းအမှုအယုတ်အမြတ်အဝေးအနည်းဖြစ်သောအလုံးစုံသောရုပ်ကိုအလုံးစုံသောဝေဒနာကိုအလုံးစုံသောတင်ညာကိုအလုံးစုံသောသင်္ခါရတို့ကိုအလုံးစုံသောဝိညာဉ်ကိုငါဤဥစ္စာမဟုတ်ငါမဟုတ်ငါဤအတ္တမဟုတ်ဟုပုံမှန်သည့်အတိုင်းအမှန်အကန်ကောင်းသောပညာဖြင့်ရှုအပ်၏မဂ္ဂိကဖြစ်ပေါ်ပုံယဟန်တို့ဤသို့ရှုသည်ရှိသောအချားဉာဏ်ရှိသောအရိယာတပည့်သည်လုံ၌လည်းညင်ဝေး၏ဝေဒနာ၌လည်းညင်ဝေး၏သင်ညာ၌လည်းညင်ဝေး၏သင်္ခါရတို့၌လည်းညင်ဝေး၏ဝိညာဉ်၌လည်းညင်ဝေး၏ညင်ဝေးခြင်းကြောင့်မတတ်မဲ့ခြင်းကြောင့်ကိလေသာမှလွတ်၏ကိလေသာမှလွတ်ပြီးသောငါသည်ကိလေသာမှလွတ်ပြီးဟုအသိဉာဏ်ဖြစ်၏ပဋိသေဖြင့်ဟုပုံမြတ်သောအချက်ကိုရှင်းသောအပ်ပြီးမဂ္ဂိကကိုပြုအပ်ပြီးသင်္ခါရကိစ္စအလုံးကဓမ္မသောသူ့ွယ်ကိစ္စရှိတော်မူသည်ဖြစ်၏ဟုမိန့်တော်မူ၏ယ
င်သဝေဒီယဟန်မြားယဟန်နာဖြစ်ပုံမြတ်စွာဘုရားသည်ဤတရားတော်ကိုဟောတော်မူသည်ပင်သဝေဒီယဟန်တို့သည်မြတ်စွာဘုရားဟောတော်မူသောတရားကိုနှိမ့်လို့တော်နေဖြစ်၍ဝမ်းမြောက်စွာခံယူကြသည်ကိုဤကားထားမသက်တက်တက်သောဒီသနာတော်ကိုဟောတော်မူအပ်သည်ရှိသောပင်သဝေဒီယဟန်တို့၏စိတ်တို့သည်သစုံတစ်ခုကိုမျှမဆွဲလန်းမှု၍အာသဝတရားတို့မှထွက်မြောက်ကုန်လေသည်ထိုအခါဝင်လောက၌ယဟန်နာ6ယောက်ဖြစ်ကုန်၏ပင်သဝေဒီတို့အားတရားဟောတော်မူခြင်းပြီး၏အနတ္တလောကနာတတ္တံမိတ်ချံအာမေအဲ့ဒါပါတာနာထကြရတာအတန်ကြရတာရှိစိတ်မိုးရွာလို့ဖြစ်လိုက်တာတရားကဒီမှာရှိတာအဲ့တော့ယုံနဲ့နှစ်ပါးခန္ဓာ၅ပါးအိဋ္ဌကအိဋ္ဌကအိဋ္ဌကယုံနဲ့နှစ်ပါးခန္ဓာ၅ပါးဒုက္ခလားဒုက္ခလားဒုက္ခယုံနဲ့နှစ်ပါးခန္ဓာ၅ပါးအတ္တလားအနတ္တလားအဲ့လိုယန္တာသူကြီးပြန်လို့ရတယ်ဘုန်းကြီးနဲ့တက်ခဏဆက်လာတော့ဩတရားကဒါပါပဲအဲ့တော့ဟုတ်လားဒီအနတ္တကလက္ခဏာတုတ်တဲ့တရားဟုတ်ဒါသိကြပါလေကျွန်တော်တို့သမာဓိရွတ်တော့တယ်လိုပဲရွတ်လိုက်တာပေါ့နော်ဒီအချင်းရာ7မျိုးဆိုတာကအသိနာကပြုစုပန်ဆရာအချင်းရာလည်းပြောတာဟုတ်ဒီမှာအတ္တပညာနဲ့အနတ္တပညာကိုပါလာလိမ့်မယ်အသိနာကပြုစုတာအချင်းနဲ့ပတ်သက်ပြီးပြောပြတာအဲ့ဒါကအတွင်းမြင်သားဆရာကတော့ပြောခဲ့တယ်တွင်းမြင်ကြီးကိုတကားပေါက်လို့ခေါ်တယ်ဒီကနေ့အတွင်းမြင်ကိုသတ်မှတ်လို့မရအတွင်းမြင်လို့မရှိဘူးလို့သိတာအနတ္တတွင်းတို့အပြင်တို့ယူလိုက်တာအတ္တလို့ခေါင်းကမြင်ရတဲ့ခြေောက်ကယုံနေတိနာပဏိကြရတယ်လို့ဒါပေမဲ့လက်နဲ့နှစ်ဖူးကိုဆက်နေတယ်မာတာပဲခြေောက်ကိုဆက်နေလဲအဲ့ဒီမာတာမှာယုံနေတာမြတ်တာတော့မရှိတော့ဘူးဒါလို့ယုံနေတာမြတ်တာတော့အဲ့တော့ opposite တွေရှိနေတာ opposite တွေရှိနေတဲ့ conflict ကလည်း problem ဆန်တယ်သူကဒီ opposite မရှိတာကအနတ္တမှတ်တာ the same နေသွားတာအနတ္တ different လို့သိတာအတ္တဒီလိုနေနားလည်နေရမယ်ကွာအစလိုလူလိုက်တာအတ္တအစမရှိဘူးလို့သိတော့တာအနတ္တဩဒီလိုတစ်လုံးတစ်ခဲလိုလူလိုက်တာအတ္တတစ်လုံးတစ်ခဲလိုအစိတ်အဲ့ဒီရှိပေါင်းတာလို့သိတာအနတ္တအဲ့လိုကြီးကဉာဏ်နဲ့မှပြင်းနေရမှာဖြစ်ပါရှုတော့မျိုးစုံမှသိရတယ်နော်အနတ္တကျွန်တော်နော်ဒီလိုနားလည်ရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ဉာဏ်ဉာဏ်အဲ့လိုတွေ့မလဲအဲ့တော့နီးရဝေးတဲ့တရားပြည့်မယ်ဆရာလမ်းလျှောက်တယ်ဒါလေးနဲ့ဉာဏ်ပြောတယ်နောက်ကျလူတွေတဖြည်းဖြည်းသိလာတယ်ဒီကသိကြလေကိုတကယ်တမ်းနှလုံးသွင်းသွားရင်နီးရပြီးဝေးတဲ့စိတ်သိမ့်မပေါ့ကိုကဘယ်လိုပြန်ပြန်စဉ်းစားတော့အစအကိုပြန်ပြန်စဉ်းစားဆရာပြောကြတယ်ဥမာဒီအန်းနေဒီအန်းနေဆရာပြောကြတယ်ဟောဒီနိုင်ရန်ဟိုမနက်မဒီနိုင်ရန်နေဒီနိုင်ရန်ဒီနိုင်ရန်နေခုနကဟုတ်ကဲ့ပြင်ဒီနိုင်ရန်နေဟုတ်ကဲ့ရထားလမ်းဒီအန်းနေဒီနဲ့နိုင်ငံနဲ့ဒီနဲ့ယထန်းလန်းတော့ဘယ်ဟာဝေးလဲယထန်းလန်းဟောတာဝေးတယ်စဉ်းစားလိုက်လေဝေးတယ်နေတယ်ဆိုတာလေဒီနေရာကိုဘုံပြုတ်ယူတာအတ္တဆရာပြောပြနော်တနေရာကိုအမြဲခံယူလိုက်တော့ခံယူပြီးတော့အဲ့ရလှန့်လန့်တိုင်းလာအဲ့ဒီတနေရာကိုမြဲအောင်မြဲတဲ့အနေနဲ့ယူထားလို့အတ္တလည်းပြုတ်ကြဆရာပြောတဲ့ကဆရာသီးသီးလေးနဲ့လိုက်လာဆိုတော့တသီးသီးပြင်းနောက်သီးသီးပြင်းနောက်သီးသီးပြင်းအဲ့သီးသီးမှာနေတာဝေးတယ်ရှိတယ်ပြီးသွားတော့ကျွန်တော်တို့ကကျွန်တော်ဘယ်ကနေစတာစတာအိမ်ကနေစတာစတာအိမ်ကနေဘယ်သူဝေးတယ်အိမ်ကနေဘယ်သူပြီးတယ်ဒီမူလနေရာကိုကျွန်တော်စက်တာမဟုတ်ဘူးအဲ့ဒါအတ္တကကျွန်တော်ပြောပြတယ်နော်အဲ့လိုနားလည်တော့မှဖြစ်ပါအဲ့တော့တတိတိပြီးတတိတိဆရာပြောကြတယ်ဆရာပြောတယ်ဒီကနေဟိုနိုင်ငံလို့လိုလိုက်လို့ရှိတော့ဒီမှာကြီးတော့ကခန္ဓာငါးပါးပေါ်တယ်ဒီဘက်ကပြီးတော့ကိုနိုင်ရလဲပြောဒီခန္ဓာငါးပါးရှိသေးလားမရှိတာရောဘလို့နီးတယ်ဝေးတယ်ပြောမလဲဟိုဘက်ခန္ဓာငါးပါးပေါ်နေတယ်မြင်လားတတိတိပြီးရင်တတိတိအဲ့ဒီတတိမှာနီးတာလည်းမရှိဘူးလို့ရလဲရှိဘူးအဲ့လိုနားလေသွားနားလေအဲ့လိုနားလေတဲ့အတွက်နီးတယ်ဝေးတယ်ဆိုတော့ space ကတကယ်ရှိတာမဟုတ်ဘူးတဏီယာနေတော့မလွတ်လို့တတ်မှတ်ချက်တိုင်းကျွန်တော်ပြောတာသူမြန်မာပြည်ကနေစင်ကာပူမြန်မာပြည်ကနေအမေရိကန်ဘယ်ဟာပေါ်ဝေးလဲအမေရိကန်ဝေးတယ်ဒါပေမဲ့ကျွန်တော်အမေရိကန်ရောက်သွားရောက်သွားလဲဘယ်လိုစမ်းဟာအမေရိကန်ကအဝေးကြီးပဲမဟုတ်ဘူးလေအမေရိကန်မဝေးတော့ဘူးအဲ့ဒီအချိန်မှာဘယ်ရောက်နေလဲအမေရိကန်ရောက်နေတယ်မြင်လားအမေရိကန်ရောက်တော့ distance ရှိသေးလားမရှိတော့ဘူးဒါပေမဲ့ကျွန်တော်အမေရိကန်ရောက်လဲဘယ်လိုစမ်းလားဟာအမေရိကန်ကအဝေးကြီးပဲ
င်တော့ဘယ်ကနေပြန်ပြန်စဉ်းစားတော့ကမာပြန်ပြန်ပြီးတော့စဉ်းစားရတယ်ကမာပြန်လိုက်ပြန်စဉ်းစားလိုက်အမေရိကန်ဒီနေရာကိုကျွန်တော်တို့မလွတ်နိုင်ဘူးအဲအတားကျွန်တော်ကဘလို့စဉ်းစားလဲဆိုတော့ကိုဘလို့စဉ်းစားနေမှမသိဘူးတနည်းအားကိုခိုင်နေမြင်းနဲ့ယူထားတာအဲ့ဒီနေရာကိုမလွတ်ဘူးမလွတ်ဖက်နဲ့စဉ်းစားပြီးတော့နီးတဲ့ဝေးတဲ့အကုန်လုပ်နေတာပဲကျွန်တော်တို့ကိုယ်စဘူကောင်းတောင်းနေရနီးလာဝေးလာဒါကြက်လေကိုအများကြီးကိုယ့်အိမ်ကစဉ်းစားလေငါမှဗျာနေလိုက်တော့ဒါဝေးတယ်ဗျာနေလိုက်တော့ဝေးတယ်ဟုတ်လေကိုယ့်သူကောင်းရောက်နေပြီလေ discount ရှိသေးလားရှိတာအဲ့တော့နီးရဦးတယ်ပြောလို့ရတာပါစဉ်းစားပါဒါกว่าတော့ဒီတော့ကမီးရဆိုတဲ့ဟာ discount လေးနည်းနည်းတော့ရှိနေရမယ်ခုကသူကောင်းကောင်းရောက်နေလို့ discount ရှိတယ်နီးရဦးတယ်ပြောလို့ရတာအဲ့လိုစဉ်းစားတာအာဒါလည်းအတ္တဆိုတာဒါလည်းအတ္တဆိုတာတနည်းအားဖြင့်ပြန်စဉ်းစားတာဘိုးဘူးအိမ်အန်းတွေလာတော့ထောက်ကြမ်းနိုင်ဝေးတယ်အမျိုးရင်းအာဘယ်နှလားညီးတယ်အာအဲ့ရတွေပဲစဉ်းစားနေကျွန်တော်တို့ကညီးတယ်လေဝေးတယ်လေစဉ်းစားနေတယ်အများနဲ့နော်ပကြီးကတစ်ချက်ပါသွားကြည့်လေဆရာပြောတယ်ပကြီးကတစ်ချက်ကိုရေးကြည့်သူကမှကောင်းနေဆုံးပဲအရင်ကလဲခွင်းနေနောက်ကကောင်းနေနောက်ကမိုးကောင်းနေသမှုရှိမယ်ရှင်းမှလဲခွင်းလဲခွင်းပြပါကောင်းတယ်ကောင်းတယ်ပြပါမိုးကောင်းနေကြည့်ရင်တော့လဲခွင်းပြီးရင်လဲခွင်းကနေမယ်လဲခွင်းပြီးတောင်းတန်းလာမယ်တောင်းတန်းပြီးဟိုနောက်ကအဲ့ဒီပကြီးကောင်းမှတကယ်ကြည့်လို့ရှိရင်အဲ့ဒီနီးရဝတ်တွေရှိတာဒါပေမဲ့ဘာလို့ဒီယူနေကြလဲဒါကကျွန်တော်တို့ကဒီဒီဟာတွေကိုတအားစုတ်တိုင်ကြတာကျွန်တော်တို့ကမလွတ်ဘူးကျွန်တော်တို့ကတကယ်ကိုဟိုဝေမန်တရားဆိုတာဒီလိုဝေမန်ဆင်းရဲရမယ်လို့လည်းမသိဘူးကျွန်တော်တို့ကနီးတာဝေးတာရှိရင်နီးတာကြိုက်တယ်ဝေးတာမကြိုက်ဘူးဆိုတော့ဒီကိလေသာလာနေလိုက်ဒစ်လိုက်ဆိုတာဒီ program ကိုကျွန်တော်မကြောက်နိုင်ဘူးကြောက်အောင်မန်းလဲတရားဆိုတာဒီလိုကြောက်အောင်မန်းလဲမသိဘူးကိလေသာဘယ်လိုငြိမ်းလဲဒီလိုငြိမ်းမန်းလဲမသိဘူးကျွန်တော်တို့ဒီလိုဖြစ်သွားမှာဖြစ်ပါရဲ့နော်။ဒါကြောင့်မလို့ဒီနတ်တလက္ခဏာကနီးတယ်ဝေးတယ်ဒီအမြင့်မြတ်တယ်။ဓာရီဟတကယ်သိသွားတဲ့ခါကျတော့ different တွေဖြစ်သွား the same ကိုအဲ့တော့စာပေလို့ပြောပြမယ်။အတိတ်ကလည်းယုတ်တယ်၊ပစ္စုပန်လည်းယုတ်၊အနာဂတ်လည်းယုတ်၊အတွင်းလည်းယုတ်၊အပြင်လည်းယုတ်၊စန်းတန်းကလည်းယုတ်၊ငူးညံ့တာလည်းယုတ်၊မြင့်မြတ်တာလည်းယုတ်၊အဲယုတ်ညံ့တာလည်းယုတ်၊နီးတာလည်းယုတ်၊ဝေးတာလည်းယုတ်။အဲ့ဒါဘာပြောတယ်မသိဘူးလေ။စံလို့ပြောအောင်ပါကြတယ်ဒီပြင်းကနေပါဖြစ်တော့ the same thing အဲ့လိုဒီလိုမသိဘူးလေအဲဘွဲတွေကရပြီပါဒီကဒီနေရာကိုမရောက်ဘူးပြတော်တော့ဒီကကိုယ်တိုင်မရောက်ခဲ့ဘူးဒီလိုနားလည်ရမှာဖြစ်ပါတယ် different နဲ့ the same ကိုတောင်းသဘောပေါက်တာဖြစ်ပါတယ်နော်ဟုတ်ပါပြီဒါကြောင့်မလို့ဒီနတ္တလက္ခဏသုတ်တန်လေးကိုကျမ်းစာရဲ့ကုသဂံစေနာပြီးအောင်ဒီဘုရားမှာမင်းညပြင်းနိဗ္ဗာန်ကိုမြင်မြင်ဆောတော့မျက်မှောက်ပြုနိုင်မှာဒီလိုစွတ်တောင်းတဲ့ဒီကုန်းချုပ်ပါလေ။အာသုအာသုသမလဝတ္တန်